야가로 자만이 유가버가 소셜 데모크래틱 파티가 난거 봐래. 그다음에 매매 삐아바우. 매매 삐아바우. 맹라바. 고비 대신 로바. 신병이 우브리보. 에디 장야리디니 벼마바. 만니가 자만 유가버가 디 우여빠နိုင်ငံတွေက 유가버가 칩보 가오네. 다 저러도 요요ပဲပြောမယ်နှစ်ပါတီရဲ့ပြိုင်တာမဟုတ်ဘူးကျွန်တော်ဆွီဒင်ဆိုလဲအတူတူပဲပါတီတွေအမြောက်များပြိုင်တဲ့ခါကျတော့အခုမနေ့ကဆို9ပါတီ9ပါ6ပါတီပေါ့အဲ့တော့ SPD ကမနေ့ညကျွန်တော်ကြည့်တဲ့အချိန်ဒီပေါ့နော်ဒီမနေ့တော့ကျွန်တော်မကြည့်ရသေးဘူး26ရာခိုင်နှုန်းနဲ့နိုင်နေတယ်ဒီမာကယ်ရိုရဲ့ဒီ Christian Democratic Union မို့ CDU က25ရာခိုင်နှုန်း Green Party က19ရာခိုင်နှုန်းတခြားပါတီတွေက12ရာခိုင်နှုန်းအဲ့တော့ဘလို့ပဲဖြစ်ဖြစ်သူတို့ဒီအမြဲတမ်းညွတ်ပေါင်းဆိုတော့ဖွဲ့ရမှာဒါပေမဲ့မဲအများဆုံးရတဲ့ဥမာ SDP ကအများဆုံးရရင်သူကဥဆောင်ပြီးအစိုးရဖွဲ့ပြီးသူကဝန်ကြီးချုပ်လုပ်မယ်ကျန်တဲ့လူတွေကိုသူတို့ဒီ Parliament seat ဒီမှာဒီ90ရာခိုင်နှုန်းပြည့်အောင်စုပြီးတော့သူတို့ဝန်ကြီးတွေခွဲပေးပေါ့အဲ့ဒါမျိုးစနစ်နဲ့သွားတာပါအဲ့တော့ဒီမြေကောက်ပွဲအရာတော့ဒီ Central Left လို့သူတို့ခေါ်တာပေါ့နော် Social Democratic Party က Central Left ပါ Central Left Party ပြီးတော့သူကဒီ Progressive Alliance ပါဒီ Socialist and Progressive Alliance ဥရောပပါလီမန်မှာလည်းသူတို့ Socialist Alliance တွေပါတကမ္ဘာလုံးမှာလည်းသူတို့ကဒီ Progressive Alliance Party ပါအဲ့ဒါကိုရိုးလေးနားလည်အောင်ပြောရမယ်ဆိုရင်တော့ Democratic Party နဲ့နည်းဆင်ပါတယ် Labor Party နဲ့ဆင်ပါတယ်ကျွန်တော်တို့နိုင်ငံသူနိုင်ငံသားများဘက်ကနေဒီအလုပ်သမားအခြေခံလူတန်းစားများဘက်ကနေရက်တည်မဲ့ပါတီပါကျွန်တော်တို့ဥရောပဒီမိုကရေစီနဲ့အနောက်တိုင်းဒီမိုကရေစီအများစုဒီနိုင်ငံသူနိုင်ငံသားများဘက်ကရက်တည်တဲ့ဒီနိုင်ငံရေးပါတီတွေဥပမာ Green Party ဆိုရင်လည်းဒါဒီနိုင်ငံသူနိုင်ငံသားများဘက်ကပဲရတာလေပါဝင်ချင်းထိမ့်သိမ်းနဲ့ပတ်သက်တဲ့ပါတီတွေပဲအခုအများစုနိုင်တာပါအဲ့ဒါမှဒီနည်းနည်းလက်ရဖြစ်တဲ့ Center Right တွေဖြစ်တဲ့ဒီ Conservative တို့ Republican တို့ကတကြောစီတော့နိုင်ကြပါတယ်အများစုဒီဥရောပရဲ့ base က Socialist ပါ Socialist ဆိုတာဒါကျွန်တော်မြန်မာလိုနားလည်အောင်အလွယ်ပြောရတာသိကြတာကတော့ပြည်သူတွေရဲ့အရေးအရာကိစ္စများအများစုသောနိုင်ငံသူနိုင်ငံသားများ80ရာခိုင်နှုန်းရဲ့တောင်သူသမားအလုပ်သမားများဘက်ကနေပြီးတော့ရက်တည်တဲ့ပါတီပါဒီအခုကဒီဘက်လမ်းကြောင်းကိုသွားနေတာတာယာသောလူပေါင်းဆိုတာဒီနိုင်ငံသူနိုင်ငံသားအများစုရဲ့ကိစ္စရေးရာများကိုဆောင်ရွက်ပေးမဲ့နိုင်ငံရေးစနစ်အုပ်ချုပ်ရေးစနစ်ကိုသွားနေတာပါဒါကြောင့်ကျွန်တော်ကတာယာသောလူပေါင်းလို့ကျွန်တော်ကအမြဲတမ်းအမိတတ်ထားတာခေတ်ဆက်မှာတမိုင်းဆက်မှာကျွန်တော်တို့ဒီစင်ရသားပြည်သူတွေနိုင်ငံသူနိုင်ငံသားများဘက်ကရက်တည်ပေးခဲ့တဲ့အစိုးရတွေမပေါ်ခဲ့ဘူးလေတမိုင်းတစ်လျှောက်လုံးကျွန်တော်တို့ဒီဘရင်စနစ်တွေစစ်အာဏာရှင်စနစ်တွေရနေပြီးတော့သူတို့ဒီအုပ်ချုပ်တဲ့စနစ်ကိုတွားခဲ့ရတာမြန်မာနိုင်ငံလည်းယနေ့အဲ့ဒါကိုခံစားနေရတာမြန်မာနိုင်ငံမှာဒီမိုကရေစီရဲ့အရသာလေးနည်းနည်းလေးမြည်ဆန်းပြီးတဲ့ချိန်မှာမြန်မာပြည်သူပြည်သားများဟာဒီအာဏာရှင်များဘရင်စနစ်လိုမျိုးကျင့်သုံးတဲ့အာဏာရှင်များရဲ့ဒီသူတို့ထင်အားလုပ်တယ်သူတို့ကိုသူတို့အုပ်ချုပ်သူလူဒန်းစားသူတို့ကိုသူတို့ဒီစစ်တပ်လူဒန်းစားပေါ့နော်အဲ့တော့သူတို့အချင်းချင်းစီလုံးကြီးယနေ့သူတို့ပြန်လည်ခုခံနေကြတာအားလုံးအတွေ့ပဲလက်ရှိတက်ထဲမှာရှိနေတဲ့လူတွေကိုစစ်မှုထမ်းဟောင်းတွေကအစသူတို့ကိုပြန်လဲသူတို့ဘက်ကနေပေါင်းစည်းတယ်ပြန်လဲတုတ်ပြန်နေတာအဲ့ဒါသူတို့ရဲ့ဒီအာဏာရှင်စနစ်နဲ့ဘရင်စနစ်ပဲဒါမဲ့တိုးတက်တဲ့ကဘာကြီးမှာတော့ကျွန်တော်တို့နိုင်ငံရေးအပြောင်းလဲဆိုတာအဲ့ဒါကိုပြောင်းလဲခြင်းလို့နိုင်ငံရေးအပြောင်းလဲလုပ်တာဒါပေမဲ့အာဏာရှင်တွေဘရင်တွေကကြတော့ဒီကျွန်တော်တို့ဘယ်မှာတွေ့ရလဲဆိုတော့အာရနိုင်ငံတွေမှာတွေ့ရတယ်ပြီးတော့အာရနိုင်ငံမှာအများဆုံးတွေ့နေရတာဒီပြဿနာကသူတို့ရဲ့အုပ်ချုပ်မဲ့ဆိုတဲ့လူဒန်းစားတွေကနေပြီးတော့တိုင်းပြည်ကိုအုပ်ချုပ်တာသူတို့ဒီအုပ်ချုပ်သူလူဒန်းစားဆိုတဲ့အဆင့်ကနေပြီးတော့သွားနေတာစနစ်တိုက်ပွဲပါ
era mama the chudo Juliga, Pada Yigo, a John Pialeda. Iran Ningamba, Yeni Afghanistan Ningamba. Pada Yigo, a John Biabiro, through the Anashin Senego, the South Oda. Yeni Afghanistan Ningansoy, the Taria. Pada Yigo, a John Biabi, through the Abbey Yaujaji Sui Wara. Yaujari Abbey Pimesubido. Through Piojin at die, through Gentongs in a die. Taibigo, Ochobiro. You cheat as an Mobe. Through the Gabe, Ocho to Ludanzane, the Mula Loco, the Badai Gons on the Gabe, Ocho Chin, send it to Kuku. The Sauta. Tajano Badaina and Yambuani Jim Hobu, Seneco Piojena. Eloduani Annie Biro, General Mia Lekan, had a Mamaning and it on Sode. The Afghan Yeta, Ocho Yesenema. Amusing me to go look at my baby, amusing me to go satin when my baby. Padai satin Jamalo, and Muda amusing me quite hard as Sassan Harry. Muda de amuse me the Adu G. Lemakandu. Muse me say I want the Lemakandu so the alone am done so although Ocho years in the Cuba. Yamaning a man of Damu Mishibabu. The manning a good to my him and setting about the sending Mishibabu. Muse me say I want a lolo yari. Abido, a miaji piosiari, collating a mia queen yidi. Tame Dari Alundi through the Pada Yigo chicken later. Aron Nanga isn't it Kugu, Ochochin Kama, Gidu Amiazu Yongji Pada Diago, Lakaido Lobby, Pada Diago Lobby, Amanega Yongji Dalem Hobuno, Yoji Jene Yongji Mabo, Dame Ediago, a Jambiabi Pada Yia, Ochochin, Senate Kudi, Kabajima, Pikebari, don't get any about the town, Bounty Alone, the Uyapaning animal, Pikebi, it is any year so Judigo. Anything I must see the Nangandu Nanganamia, Sompiabi, Ujon of your Pada at this or Ara Yojondora. A yin Bada, Leguja, Ochogeres and Nego Piduria Topiambi, Etiani Kauna Yubido, Pidumiago, a check hande. Ludarango equality in a Lolas or Yiche Queen Yade, Senator Kugo. Through the Pandi Libido, it is a nego Gentonde Nangamiago, Western value, and out dying Jambulu Piedora. Damime, through out Badayigo, Pinabiro, Badaya, Ochokera, through out, through Veggie. We are panning a miadi, Badadiago, Chikambi, Korean Badago, Chikambi, Badayi, Nepania, Ochokere, Eddie Anashemiadi, and Yeran Badayigo, Chikane. Anashemiadi, Bayeni, Lady Dame, Eddie Ganado, Ajan of Yodelube, Janonanga, Majan of Yogelube, Bayena, anything at the Poyahamigia, the I don't have time of you out your echema, to 80p in Yaga, to Bada at the Twemi, the General UK Nega Bada at the Twemi, to go to Boyamuju baby, or to no Bada the Kune, Tabu, select Penny Ochogerre, Batama is a summer, Eddie Bada Yijum Jadego, Ocho Yaniariga, the lawyer don't pule to it, Kabajima. So are the Yatanari, a Miaji Pikerago, Yeni, through my Jagere. A twitch of Niagani Biro, Trudiga, Tarigu, Pianle Biro. He Miawi Biro, Josani Jare. Anytime a Piosia to Kuchidaga, Community Party, Ajaro Pada Yigo Chicana Mobukme. The young Nangambo, through Ajaro Pada Yinemasame, through you are to Kugo, a chicken midwara. Ro, Community Party Gale, Pidumia, Alo Dandunimia, Yego Dwara, Amame. Dodole, Community Party, and Community Senate wine, same be there to it. Community Pidu Bank, low Yisura, same be woolly. Ero, Community Party, they will move around a good Zigwasi wine, Kugo, Pouncy Biro, the Yonanga, the Zigwasi Vai Senate Ware, Nangamiane, Ubami, low like Kama, Omimuyawari, Dodole, Canado, Ocho Yesenigo, to a Tiquema baby, through Ochoma. Dame Ocho Genes, you know, Community Party or Wayame. And the same matter with Anashin Posane, Piduria, Lolas or Piosuini, Lolas or Podoquini, Pinabi, through Ochoni, the Seneco, now share them Midugumaso, Pinedara, Chuchera. John Rutuanchin and Senegajaro, Bedugama Pine, Lurango, Lolas or Piduide, Lolas are Titungan Pide, Lolas are Piosuque Pide, Lolas are Yonji Wimpide, Lolas are Koga Wimpide, Ludai Ludango Wimpide. Any go, Lolas are Koga Wissonia, Mapala, Ligu dem Hodobu. Balayi Legu Begabajima, Domine Lutalumiabu.
အဲ့ဒါကလွန်ခဲ့တဲ့နှစ်ပေါင်း1500နဲ့2000ပတ်ဝန်းကျင်ပေါ်ခဲ့တာယနေ့အစ်သူတို့ယုံကြည်ချက်တွေနဲ့သူတို့ယုံကြည်တဲ့ဘာသာတွေကိုလည်းခွင့်ပြုရမယ်ဒါသူကိစ္စလူတယောက်ကိုအတင်းအကျပ်ဒီဘာသာဝင်မဲ့ယုံကြည်ရမယ်ဒီဒါကိုးကွယ်မှုပဲလုပ်ရမယ်ဆိုတဲ့မူဝါဒကိုလက်မခံဘူးလွတ်လပ်စွာဆိုတဲ့စကားထဲမှာလူတိုင်းဒီလွတ်လပ်စွာသူကြိုက်တာကိုယူချလွတ်လပ်စွာဆိုတဲ့ထဲမှာမိမိဘာသာကိုပဲကိုးကွယ်မယ်လွတ်လပ်မှုကိုပြောတာမဟုတ်ဘူးဘာသာတိုင်းအစ်စ်ထွင်တဲ့ဘာသာပဲဖြစ်ဖြစ်သူကိုယ်သူဖျားပဲကြီးညာသူ့ရဲ့ဘယ်သူကမှမထိခိုက်မနှင်းတာဘူးဆိုရင်သူ့ကိုလွတ်လပ်စွာကိုးကွယ်ပေးရမယ်ဒါကြောင့်ဒီနိုင်ငံတွေမှာ asylum refugee မှာဘာသာတရားနဲ့ပတ်သက်တဲ့ refugee တွေအများကြီးရှိတယ်ဥမာပါကစ္စတန်နိုင်ငံမှာသူယုံကြည်တဲ့အစ္စလာမ်နဲ့ပတ်သက်တဲ့နောက်ဝါဒတစ်ခုကိုသူယုံကြည်တယ်အဲ့ဒါမျိုးကိုပါကစ္စတန်နိုင်ငံမှာသူတို့ရဲ့ဒီဆူနီရှီယာမဟုတ်တဲ့အခါတခြားဘာသာတစ်ခုဆိုရင်အဲ့ဒါမျိုးဖိနေနေဒီနိုင်ငံလာရင်ဒါကိုလုံးဝင်ပေးတယ်ဘာလို့သူ့ရဲ့လွတ်လပ်စွာကိုယုံကြည်ခွင့်ကိုပါကစ္စတန်နိုင်ငံမှာရှိတဲ့လူအဖွဲ့အစည်းကခွင့်မပြုဘူးဘင်္ဂလားဒေ့ရှ်မှာခွင့်မပြုဘူးမြန်မာနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာအဖွဲ့အစည်းကခွင့်မပြုဘူးတချို့ခရစ်ယာန်နိုင်ငံမှာရှိတဲ့အဖွဲ့အစည်းကခွင့်မပြုဘူးတချို့ဟိန္ဒူနိုင်ငံမှာရှိတဲ့အဖွဲ့အစည်းမပြုဘူးဆိုရင်အဲ့ဒါမျိုးဆိုရင်လည်းတို့ကလက်ခံတယ်လူတိုင်းကိုလွတ်လပ်စွာဆိုတဲ့စကားလုံးဒီဘာသာကြီး၄ခုကိုပဲပြောတာမဟုတ်ဘူးသူလွတ်လပ်စွာဒါကိုကျွန်တော်ဆိုလို့ကျွန်တော်ဘာသာကြီးပြောနေတာတစ်ခုမှမရှိဘူးเนาะကျွန်တော်တိုက်ဆိုင်ပါလို့ပြောပြတာအဲ့တော့တို့တွားခြင်းတဲ့စနစ်တစ်ခုကအဲ့လိုစနစ်ကနေတိဆောက်ပြီးတော့တွားတာအဲ့လိုတွားတဲ့ခင်မှာအခုလိုဂျာမန်နိုင်ငံရဲ့ရွေးကောက်ပွဲဟာပါတီတွေအများကြီးပါတာပြောချင်တာကနိုင်ငံတနိုင်ငံမှာဒီပါတီနှစ်ခုပဲမဟုတ်ဘူးလေလူတိုင်းသူယုံကြည်တဲ့ပါတီနဲ့သူယုံကြည်တဲ့နိုင်ငံရေးစနစ်နဲ့တွားပြီးတော့ပြည်သူတွေမဲပေးပြီးတော့ပြည်သူတွေကမဲပြတ်သက်မရှိဘူးဆိုတော့ဥပမာဂျာမန်နိုင်ငံမှာမနေ့ကရွေးကောက်ပွဲမှာ6ပါတီကမဲခွဲရတယ်ဆို6ပါတီမျိုးစုစည်းပြီးတော့အစိုးရဖွဲ့လीဘာလို့ဟုတ်လားတပါတီတွေကပဲအများစုဆိုတာလက်မခံဘူးလေပြည်သူကဒါအများစုမှလက်မခံတာအဲ့တော့ပြည်သူတွေအားလုံးဒီ divide တော့ဖြစ်သွားတယ်ကွဲသွားတယ်ဒါပေမဲ့အဲ့ဒီကနေစုစည်းပြီးတော့အစိုးရတွေကဒါပျော်ရွှင်နဲ့စုစည်းပြီးတော့တိုက်ပြီးပူပေါင်းအုပ်ချုပ်ပြီးတော့အဲ့ဒီ policy တွေအားလုံးညှိနှိုင်းပြီးသွားတဲ့စနစ်ကိုသွားတာအလွန်အမတန်ခေတ်ကိုရှေ့ပြေးနေပြီးတော့အလွန်အမတန်ကိုဒါပြည်သူတွေရဲ့ဆန္ဒနဲ့အုပ်ချုပ်တယ်ဆိုတာအမှန်ပဲအဲ့တော့မနေ့ကကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့ UK နိုင်ငံမှာUK ကဆုံးဖြတ်ချက်ကျွန်တော်မသိပါဘူး UK နိုင်ငံမှာဒီ gas ပြတ်တယ်ကျွန်တော်အိမ်နာပတ်ဝန်းကျင်မှာဆိုရင်စီဆိုင်6ဆိုင်ရှိတယ်6ဆိုင်လုံးပိတ်ထားတယ်မနေ့ဆိုခဏဖွင့်ပြီးတယ်လို့ပြောတယ်ပြောချင်တာကစီတွေပြတ်နေတယ်စီတွေပြတ်နေတဲ့ခါကျတော့တနိုင်ငံလုံးတိုက်တာနဲ့ဒီကားသမားကားမောင်းတဲ့လူပေါ့နော်ကုန်ကားမောင်းတဲ့လူတွေမရှိတဲ့ခါကျတော့ဒီပြဿနာတက်တဲ့ခါမှာအစိုးရက competition law ဆိုတာရှိတယ် UK နိုင်ငံမှာ1998မှာနောက်ဆုံးပြထားတဲ့ဥပဒေရှင်ပြိုင်ဈေးကွက်ရှင်ပြိုင်ရေးဥပဒေတဲ့အဲ့ဒီဈေးကွက်ရှင်ပြိုင်ရေးဥပဒေကိုယာယီ suspend ခဏရပ်ဆိုင်းပေးလိုက်တယ်အဲ့ဒါမှတနိုင်ငံလုံးအနေနဲ့အဆင်ပြေအောင်ဆိုပြီးတော့အစိုးရကိုယ်တိုင်ကဒီ competition law ကိုယာယီရပ်ဆိုင်းပေးလိုက်တယ်ဥပဒေတရားမှုကိုခဏဆိုင်းငံ့ပေးလိုက်တယ်ဘာဖြစ်လို့လဲဆိုတော့ဥပဒနာကိုဖြည့်ရှင်းဖို့အတွက်အစိုးရရဲ့ကတော့ကုန်စည်ဖြန့်ဖြူးနေတဲ့စီပိုင်ရှင်တွေရဲ့ဒီ industry လို့ခေါ်တာပေါ့။နောက်အစားအသောက်ဖြန့်ဖြူးနေတဲ့ဒီ Tesco တို့ဘာတို့တွေပေါ့နော်။အဲ့ဒါတွေအားလုံးနဲ့သူတို့ဒီမမလို့ပြောရင်တော့ကုန်သည်ကြီးများနဲ့ဒီဈေးကွက်နဲ့တကယ်ညှိနှိုင်းပြီးတော့ဒီဈေးကွက်မှာရှိတဲ့လူတွေရဲ့တောင်းဆိုမှုအရာယာယီကိုရပ်ဆိုင်းပေးလိုက်ရတယ်။ပြီးတော့နောက်စိတ်ဝင်စားစရာနောက်သတင်းတစ်ပုဒ်ကအဲ့ဒီစနေနေ့ညကဖြစ်သွားတာပေါ့နော်ဒီ labor short ဒီဘာလဲ driver တွေ shortage ဖြစ်တဲ့ကိစ္စကိုသတင်းဌာနတွေကသတိထားပေါ်လို့တနိုင်ငံလုံးသိသွားတာသူတို့ကြိတ်ဖြစ်နေတာကြာပြီလွန်ခဲ့တဲ့2လလောက်တည်းကကျွန်တော်ကိုယ်တိုင်သတိထားမိတယ်စီပတ်နေမှာစီသက်ထည့်ရင်စီပတ်10ခုရှိတယ်တစ်ခုနှစ်ခုကပိတ်ထားတယ်။အော်ကျွန်တော်ကတော့သူတို့စီပတ်ပြင်းနေတယ်လို့ပဲထင်တယ်သတိမထားမိလိုက်ဘူး။ဒါပေမဲ့စသိနေပြီသူတို့အချင်းချင်းလွန်ခဲ့တဲ့3လလောက်တည်းသူတို့ကြိတ်ဖြစ်ပြီးတော့အဲ့ဒီစီဆိုင်တွေနဲ့ဒီကုန်သည်ကြီးများနဲ့အစိုးရနဲ့သူတို့ကြိတ်ပြီးပြောနေတယ်ဒါမီဒီယာတွေကသတိမထားမိသေးဘူး။ဒါပေမဲ့မီဒီယာတွေကဘယ်ချိန်မှသိသွားလဲဆိုတော့ဒီနိုင်ငံမှာ BP ပေါ့နော်ရေနံကုမ္ပဏီ BP ကသူ့မှာစီဆိုင်တွေစီပတ်နေအများကြီးရှိတော့ BP က statement တခုထုတ်လိုက်တယ်။ကြေညာချက်တခုသူ့ဆိုင်တွေအားလုံးပိတ်တော့မယ်စီမရှိတော့ဘူးဆိုပြီးတော့ကားမောင်းတဲ့လူအဲ့ဒီမှာမီဒီယာတွေက attention ဖြစ်ပြီးတော့တနိုင်ငံလုံးမှာသတင်းထောက်လမ်းမှုတွေနဲ့သတင်းတွေ report တွေလုပ်တဲ့အခါမှာတနိုင်ငံလုံး awareness ဖြစ်ပြီးတော့ကျွန်တော်တို့ကိုယ်တိုင်သိသွားတာ။ကျွန်တော်တို့ကိုယ်တိုင်သိသွားတဲ့အခါမှာ
many it is Seniniaga, BBC ga, the Intopia Muduku, Palo Lesoro. A gulu, driver shortish pita, Bresega twello, Pite Soviro. So a Bresik Pite, a Jowney Taku, Wedwa, name your drink, baby lady. Bresisura, Uyopani, you getting a twello Soviro. Erago, BBC the Rentana, BBC is a war news, no? BBC war news go, a GJ with Bamudi Penny. The Ringo to Lude Gimpia Lasso. Among a penny that a cavallo, shortish penny, and I would tell the Tautane. It's the sun news got this happy and shimbiare. The cavallo, my shortish penny, American Malepianide, EU Malepianide, Ashanti Malepianide, the COVID job, the driver shortish the penny Arab. The Piana, Jonia, the Kudeja Mobu, the COVID job, the Piede Surago, BBC Matembiabe, Piore Subiro, BBC go, Weber Moody. Penny Dago to Yare. BBC, no war news go. Ero competition law ne patabi, Jonatini, Putuda, Jonogurele, Gumate Chati Dabono. Piogenaga, Jononine, Sari Blau Peppo, the Tanangaloma, Pipiani, Kezaku, Jono Onorakudine, Beluma, Jono Golamadine. Agulu Kesa lady, Pilla de Kama, Paula Redilu, Kesa lady go. Jono Yuche, we wrote in Piabini, competition law. Along than say when Zabu come. Emma, General so General Facebook Malajan share Habibi, General UK Soya Yeti, Tamiana, basically would not tell me that a change or more. And I live a champion on Nale than Shimbia Bureau. Case study in Shimbiam, a manage any competition or job. Below a year you like Lesora, along Amadan say when Zabu come. Yamananga. Any competition law generally below the Caniales or the Coca Queen Alumi Wamava. A matter of Facebook Masher Havare competing fairly in business at the glance guide. Siwayima Nimiazwa Champion Woodway, a two-zone guide and live. Competition encourages business to improve and innovate. Champion Muga. Sibayi de Gure, Tutazide, Pobiro Titwe Mudi Cheside. For the benefit of their customer. Saturn through a Saturn to me, a Joji Zumia to head. Competition law makes sure business are competing on a level playing field. Any competition, any champion Muga, law, champion Mug, Bono, they got champion Mug Ubribo. Kabao Pizzi Lesoro, Sibai Lungamia ha. Ninamia Champion Surya Hago Piposi. Protect from other attain unfairly. Pacha, Manimia, Pinimumia Gule, Kawe busy 90. The three most damaging behavior you need to watch out for. The Tongjega. The competition law, yeah, no, general the Eddie, the appeal mutonguga, the competition law, yeah, Dago Piasi 9, Erago, 3 Tajava. Number teacher, dividing up and sharing market. Zigwago, Kwewe Viro, share loader. Alamaloa, no? Number nature, bit and Rick and discussing tender. Tena Kora will he be Tena Kora. A changing he be a mere balapi, Abalapi, two Abalapi, Bido, an Ezon Peter Lugaro, an Ezon and Arutena, you quite will use as on my Arago Yojana. Number nature, price fix him. Zigo fix Lotara. Zinongo fix load haji. Editong jet car competition logo Piasizima, that are 8 jet 3 shibi so in the rainbow war. Dividing up and sharing market. Zigwago, Quejaviro, Quejan Sepiaviro. Zigwago share load chain, and I got low at the Amu, Muno, the Giza, and I load this way, and I got no competition logo popular.
agreeing not to go after a competitor customer or deciding which territory each business will take ပြောချင်တာကဒီရက်ကွက်ကိုငါယူမယ်မင်းကဟိုဘက်ရက်ကွက်ကိုယူငါရက်ကွက်ကိုမင်းမလာနဲ့အဲ့ဒါက competition law ကိုလုံးဝဆန့်ကျင်နေတာဘယ်လိုပြောမလဲဆိုရင်တော့ကိုယ့်ရဲ့နေမြေသတ်မှတ်တာပေါ့ငါတို့ကတော့ကြောက်တရားမှယူမယ်မင်းကြောက်တရားကိုဟေကမ္ဘောဇာမလာနဲ့အဲ့ဒါမျိုးသဘောမျိုးရောက်ဒီဘဘဲတန်းကို ARD ယူအဲ့ဒါမျိုး market share ရင်းလောက်တာ competition law ကိုလုံးဝဆန့်ကျင်ပါတယ်တဲ့ this can lead to less choice အဲ့ဒါကဘာလို့ဖြစ်စေလဲဆိုတော့ကျွန်တော်တို့မှာရွေးချယ်စရာနည်းသွားမယ်ကျွန်တော်စားသုံးသူတွေကဘာလို့ဒီရက်ကွက်မှာဒီတစ်ခုပဲသူလာဖွင့်မယ်နောက်ရက်ကွက်မှာနောက်တော့ဆိုင်ရဖွင့်မယ်သူတို့ပြိုင်ဘက်တွေဒါဆိုကျွန်တော်တို့မှာရွေးချယ်စရာမရှိဘူးကျွန်တော်ရွေးချယ်မှုနည်းသွားမယ်အဲ့ဒါကဘာဖြစ်သွားမလဲဈေးကိုမြင့်တက်စေမယ်ကုန်စည်နှုန်းကိုတက်စေမယ်တဲ့အဲ့တော့အဲ့ဒီအကျူးလွန်ခံရတဲ့လူကစီးပွားရေးကုမ္ပဏီကိုယ်တိုင်ကိုဖြစ်နိုင်တာသူနဲ့ရှင်ပြိုင်ဘက်နောက်ကုမ္ပဏီတစ်ခုကိုယ်တိုင်ဖြစ်နိုင်တယ်တဲ့ပို့ပြီးတော့ပေးရပါလိမ့်ဖြစ်မယ်ကိုကတန်ရန်တန်ကြီးနဲ့ပို့ပေးရတာဖြစ်မယ်ပြီးတော့ getting a lower quality အရေးအသွေးညံ့ပြင်းတာကိုရမယ်ဒီတစ်ခုကိုဒီမိနစ်ကျွန်တော်ဘာသာပြန်ပါပါသူပြောချင်တာကဈေးကွက် share ကိုဇေယျဒေတာတစ်ခုနဲ့အညီပေါ့ share ကိုခွဲလိုက်တာမင်းကဒီရက်ကွက်ကိုယူငါဟိုရက်ကွက်ကိုယူမင်းကဒီမျိုးနယ်ကိုယူငါဒီမျိုးနယ်ကိုယူပြီးတော့ငါတို့ဒီဈေးနဲ့တောင်းမယ်အဲ့ဒါကကြတော့ပြည်သူတွေကကိုယ်နေရာတရားတွေမှာမဆိုင်နေ3ဆိုင်4ဆိုင်သူတို့ပြိုင်ဘက်အပြိုင်တွေမရှိတဲ့ခါကြတော့ဈေးကလည်းသူတို့ကရှင်လို့မရောင်းတော့ဘူးသူတို့သတ်မှတ်တဲ့ဈေးတွေပဲကိုကဝယ်စားရတော့မှာကိုကဝယ်စားလိုက်တဲ့ခါကြတော့ဈေးပို့ပေးရမယ်အဲ့ဒီအတွက်သူတို့ဈေးလည်းပို့ပေးရအောင်မယ်ဒီကိုကအရေးအသွေးပေါ့ပစ္စည်းကောင်းမကောင်းကိုလည်းကိုကနှိုင်းရှင်ပြီးဝယ်လို့မရတဲ့အတွက်သူတို့ရောင်းတဲ့အရေးအသွေးကိုပဲကိုကယူစားသုံးသူကဝယ်ရတော့မှာဒါဆိုရင်သူတို့ကဈေးကြီးပေးထားပြီးတော့စားသုံးသူတွေကိုအရေးသွေးကလည်းနှိမ့်ကြတဲ့အရေးသွေးကိုပေးတယ်ဆိုရင်ကျွန်တော်တို့ကနေနာမှာပေါ့ဥတရုပ်ပစ္စည်းလို့ပေါ့မြန်မာနိုင်ငံကိုတရုတ်ပစ္စည်းတွေပဲသွင်းမယ်အဲ့တော့ဈေးကွက်ကတရုတ်ပစ္စည်းပဲရှိတယ်ဥပမာတရုတ်ပစ္စည်းပဲမရှိတဲ့ခါကျတော့ရှင်ပြိုင်ပဲပစ္စည်းမရှိဘူးအဲ့ဒီချိန်ကျတော့ဒီကုန်သည်တွေရဲ့ဈေးတင်ရောင်းချမှုကိုပဲစားသုံးသူတွေကဒီပစ္စည်းပဲရှိတော့ဝယ်စားရတော့မယ်ဝယ်စားရတဲ့အတွက်ဘာဖြစ်မလဲအရေးသွေးရလဲသူတို့က short ပြီးရောင်းရင်လေကိုက short ပြီးရောင်းမယ်အဲ့တော့စားသုံးသူကနှစ်ခါနာမယ်ကုန်သည်တွေကနှစ်ခါအမြင့်ရသွားမယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ case law လက်တွေ့ဖြစ်ထားတဲ့ case တစ်ခုကိုကျွန်တော်ဥပမာအနေနဲ့ရှင်းပြခြင်းပါတယ်အလွန်အမတန်ရေးကြည့်တဲ့ကိစ္စပါမြန်မာနိုင်ငံမှာကျွန်တော်တို့ဘယ်လိုခံနေရလဲဆိုတာကိုသိထားဖို့လိုအပ်ပါတယ်မြန်မာနိုင်ငံမှာ competition law ရှိမရှိကျွန်တော်လည်းမသိပါဘူးဈေးကွက်ရှင်ပြိုင်ရေးဥပဒေကျွန်တော်တော့မကြားဘူးပါဘူးရှိရင်လည်းရှိမှာပါဒါပေမဲ့ကျွန်တော်သွားခြင်းနဲ့တာယာသောလူပေါင်းမှာဥပဒေရေးဆွဲကြမယ့်သူများလွှတ်တော်ကိုယ်စားလှယ်များ NLD လွှတ်တော်ကိုယ်စားလှယ်များ NUG လွှတ်တော်ကိုယ်စားလှယ်များအန္တာကတ်မှာဖြစ်လာမယ့်လွှတ်တော်ကိုယ်စားလှယ်များအဲ့ဒါတွေသိထားဖို့လိုအပ်ပါတယ်လုပ်ကိုလုပ်ရမှာပါတရုတ်နိုင်ငံကိုကျွန်တော်တို့တားခြင်းနဲ့ဆိုတာဒါမျိုးတွေနဲ့တားရမှာပါအဲ့မှာ case study တစ်ခုကိုကျွန်တော်ဖတ်ပြပါမယ်အလွန်အမတန်စိတ်ဝင်စားတယ်မြန်မာနိုင်ငံနဲ့အခုလက်ရှိဖြစ်နေတဲ့အနေအထားပဲကာကွယ်ဆေးတွေကိုပတ်စံတဲ့ဆေးတို့နေတာအဲ့ဒီပြဿနာပဲဒီ case ကကျွန်တော်ဒီနိုင်ငံမှာပဲဖြစ်ထားပါတယ် Spire Healthcare ပေါ့နော်ကျန်းမာရေးစောင့်ရှောက်မှု SPIR Spire ဆိုတဲ့ကုမ္ပဏီပါအဲ့ဒီကုမ္ပဏီကဘာလုပ်လိုက်လဲဆိုတော့Lesson from the investigation into Spire Healthcare's illegal agreement to fix the price of initial consultation for private self-pay patients. တရားမဝင်သဘောတူညီမှုတစ်ခုကိုသူတို့လုပ်လိုက်တယ်အဲ့ဒါကဘာလို့ fix the price ကို fix လုပ်လိုက်တယ်အဲ့ဒါကဘာလဲ initial consultation for private self-pay patient ပုဂ္ဂလိကကိုယ့်အကူပတ်စံပေးပြီးသပြတာကျွန်တော်တို့ NHS မဟုတ်ပါဘူးကျွန်တော်ပြောတာကိုယ့်အကူပတ်စံရှိသပြလို့ရတဲ့ပုဂ္ဂလိကစေကံတွေရှိပါတယ်အဲ့ဒီမှာပထမဆုံးဆရာဝန်စံတက်ခကိုတပြေးညီသူတို့ကတတ်မှတ်လိုက်တာဥပမာကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ကျွန်တော်တို့အထူးကူတွေတပြတယ်စေကံတိုင်းကကျွန်တော်တို့ခေတ်ကပေါ့အခုခေတ်တော့ကျွန်တော်မသိတော့ဘူးလေ9000ကြမှာတယ်9000
အားလုံး9000တတ်မှတ်တယ်အဲ့ဒါဒီခဏတော့ competition law ကိုလုံးဝဖောက်ပြတာအခုအဲ့ဒါနဲ့အရေးယူပါဆရာဝန်သူပြောချင်တဲ့ဟာကပထမဆုံးကျွန်တော်ဆရာဝန်တက်ပြတယ်ဒါ private ကိုပုဂ္ဂလိကပတ်စံရှိလို့တက်ပြတယ်ဒါပေမဲ့အဲ့ဒီဆရာဝန်တွေအားလုံးဒီတနိုင်ငံလုံးအတိုင်းအတာနဲ့အဲ့ဒီငါတို့ကိုပထမဆုံးလာပြရင်ငါတို့9000ယူမယ်အခုခေတ်ဆိုတော့9000ပြမယ်မပြောတတ်ဘူးအခုခေတ်ကဘယ်လောက်ယူလဲမသိဘူးဒါပေမဲ့ကျွန်တော်တို့ခေတ်က9000ယူတယ်အဲ့တော့အထူးကုဆရာဝန်တိုင်းအားလုံးဒီတနိုင်ငံလုံးမှာရှိတဲ့ဆေးကန်းတွေမှာအားလုံးကိုပေါင်9000ဗမာငွေ9000တတ်မှတ်ထားပြီးဆိုအဲ့ဒါဒီဈေးကွက်ရှင်ပြရေးဥပဒေကိုချိုးဖောက်တာတဲ့အဲ့ဒါနဲ့ဥအရေးယူပါကျွန်တော်တို့နိုင်ငံမှာတော့အဲ့လိုပဲပေးနေရတယ်ကျွန်တော်သိတယ်လို့ကျွန်တော်တို့ခေတ်တွေကပေးနေရတာအဲ့တော့ဆရာဝန်ကြီးများတွေကိုယ်တိုင်ဈေးကွက်ကိုမတရားလုပ်ပြီးတော့စားသုံးသူတွေကိုအခွင့်အရေးချိုးဖောက်နေတာ competition law အရာ in July 2000 what happened ဘာဖြစ်တယ်လဲတဲ့ဥဒါကျွန်တော် case study ကိုဖတ်ပြနေတာပါကျွန်တော်ဒီနိုင်ငံမှာအကြောင်းတွေမှာစာသင်တာဆိုလဲဒါမျိုးသင်တာပါကျွန်တော် competition law ကိုသင်ပြီးတော့ကျွန်တော်တို့လက်ရှိဖြစ်နေတဲ့လက်ရှိဆိုတာ current update ဖြစ်နေတဲ့ကိစ္စတွေကိုဒါအကြောင်းသားတွေကိုရှင်းပြပြီးတော့ဒါလက်တွေ့တကယ်ဖြစ်နေတာနဲ့ဆက်ပြရတာပါအဲ့ဒါနဲ့ပတ်သက်ပြီးခဏလေးပေါ့နော်မနေ့ကလေဘာညီလာခံဖြစ်နေပါတယ်လေဘာညီလာခံဒီလေဘာပါတီရဲ့အလို့သမားညီလာခံမှာလေဘာပါတီဥက္ကဋ္ဌကဘာပြောသွားလဲဆိုတော့အလွန်အမတန်စိတ်ဝင်စားဖို့ကောင်းပါလေ19နှစ်အရွယ်ចောင်းသားတွေចောင်းကဆင်းပြီးတာနဲ့ ready life ဘဝတစ်ခုကိုအစဉ်သစ်ဖြစ်နေရမယ် ready job အလုပ်တစ်ခုလုပ်ဖို့တည်းလည်းအစဉ်သစ်ဖြစ်နေရတယ်ပညာရေးစနစ်ကိုငါတို့တိဆောက်ဖို့ပြောင်းလဲဖို့ကြိုးစားမှာတဲ့အခုလည်းရှိနေတယ်ဒါပေမဲ့ तू ကအထက်ပြောင်းလဲမယ်စာသင်တာစေတဲ့အောင်လည်းမရဘူးမဟုတ်ဘူးစာဘွဲလည်းမရဘူးမဟုတ်ဘူး तू ပြောရတဲ့စကားရှင်းရှင်းလေးနော်ဒီကလေးတယောက်ကစာသင်ခန်းကထွက်တာဒါတော့ तू ဘွဲရလို့ तू မပြောသေးဘူးနော်အထက်တန်းပညာရေးကိုပဲ तू ပြောတာဒီစာသင်ခန်းကထွက်လိုက်တာနဲ့လောကကြီးကိုအစဉ်သစ်ရင်ဆိုင်နိုင်တဲ့အနေအထားဖြစ်ရမယ်လုပ်ငန်းဝင်ကိုဝင်နေတဲ့အနေအထားဖြစ်အောင်ငါတို့ကပညာရေးစနစ်ကို train လုပ်ရမှာပြောချင်တာကလောကကြီးကို ready ဖြစ်ဖို့ဆိုရင်ဒီကလေးတယောက်လောကကြီးကိုရက်တီဖို့သူချစ်တော့ရက်တီကိုဘာတွေသူပြင်ဆင်ရမလဲဆိုတာကအဲ့ဒီပညာရေးစနစ်ရဲ့သင်ယူနှုန်းနှမ်းမှာကိုကတခါတည်းသင်ပေးလိုက်ရမှာသူနေရမယ်အင်္ဂါရမယ်သူ့ဘဝသူရက်တီရမယ်အတ္တတွေအားလုံးပါတယ်အဲ့ဒါကမှလုပ်ငန်းခွင်ကိုအစဉ်သစ်ဖြစ်ဖို့အတွက်သူလုပ်ငန်းခွင်တစ်ခုကိုအခြေခံလုပ်လို့ရမယ်သူ့ရဲ့အတတ်ပညာတစ်ခုဒို့သည်မဟုတ်အတွေးအခေါ်တစ်ခုကိုတခါတည်းရိုက်သင်ပေးလိုက်ရမှာတခါလာလဲဒီစာတွေအလွတ်ကျက် Facebook ကိုအလွတ်ကျက် Mac ကိုအလွတ်ကျက်အမှတ်တွေတရားတွေရအဲ့ဒါတွေမလို့ခြင်းဘူးအနာဒီဖွံ့ဖြိုးတိုးတက်တဲ့ကလေးငယ်များအဓိကစာသင်ကြားခြင်းဒီလုပ်ငန်းခွင်ကိုဒါရိုက်ဝင်နိုင်ရမယ်လုပ်ငန်းခွင်ကိုဝင်နိုင်တဲ့အတွေးခေါ်နဲ့ဘဝလူဘဝတစ်ခုကိုသူချလာပေါ်သူရက်တည်နိုင်အောင်တခါတည်းခဏတုန်းကကိုယ်စီအားလုံးကဝိုင်းဝန်းဆွဲပြီးတော့တခါတည်းပြုစုပြုထောင်ပေးရမယ်ဆိုတဲ့မူဝါဒကနေပြီးတော့သူမနေ့ကဒီလေဘာညီလာခံမှာပြောဆိုသွားတာကိုကျွန်တော်ဘူးတုဒအနေနဲ့ share ပေးလိုက်တာမြန်မာနိုင်ငံမှာတော့အားလုံးသိတဲ့အတိုင်းပဲဘွဲရတယောက်တော့ဘွဲရပြီးတာနဲ့သူချစ်တော့ပေါ်သူရက်တည်ဖို့ဆိုတဲ့အသိပညာကိုကျွန်တော်တို့သင်ခဲ့ရတဲ့ကျွန်တော်တို့ရဲ့သင်ယူညွှန်းနဲ့မှာမပါပါဘူးအင်္ဂလိပ်စာသင်မယ်သင်ချာသင်မယ် physics သင်မယ်ကမ္ဘာစီသင်မယ်ဘာသင်မယ်ညာသင်မယ်သင်နေတာပဲရှိတယ်အဲ့ဒီထဲကဟိုလွန်ခဲ့တဲ့နှစ်ပေါင်း1000ကလွန်ခဲ့တဲ့နှစ်ပေါင်း200ကလွန်ခဲ့တဲ့နှစ်ပေါင်း90ကသူများနိုင်ငံတွေကထုတ်ထားတဲ့စာအုပ်တွေကကိုယ်စီကိုယူပြီးတော့အလွတ်ချက်ခိုင်းနေတာပဲရှိတယ်အဲ့ဒီဆရာမတွေသင်လိုက်တဲ့အဲ့ဒီကိုယ်စီကယနေ့ခေတ်မှာလည်းခင်မမီတော့ဘူးယနေ့ခေတ်မှာအဲ့ဒီသူတို့သိထားတဲ့သူတို့သင်နေတဲ့စာအုပ်တွေကအတွေးခေါ်တွေနဲ့ယနေ့ခေတ်မှာအကုန်ပြောင်းသွားတာတွေလည်းအများကြီးဖြစ်နေပြီပြောချင်တာက up to date မသိနိုင်ဘူးup to date အတွေးခေါ်လည်းမရှိဘူးနောက်တစ်ချက်လုပ်ငန်းခွင်မှာတကယ်ဘာဖြစ်နေလဲလုပ်ငန်းခွင်ကဘာလိုအပ်နေလဲဥပမာဒီဘာသာတစ်ခုနဲ့ဒီကျောင်းသားတရားကိုသင်ပေးလိုက်လို့ဒီကျောင်းသားဘွဲရဝိုင်းအဲ့ဒီဘာသာရဲ့နဲ့လက်ရှိအပြင်မှာဖြစ်နေတဲ့လုပ်ငန်းခွင်နဲ့ဆက်ဆက်မှုရှိရလားဆိုတာတခုမှမပါဘူးအဲ့လောက်သင်ဖို့နိုင်မှုလည်းအနေထားမရှိဘူးအခုခေတ်ဆိုတာကွန်ပျူတာပဲဒါကျွန်တော်တို့ခေတ်တည်းကဖြစ်နေတာကျွန်တော်တို့ခေတ်တည်းကကဘာကြီးကကွန်ပျူတာတွေနဲ့အလုပ်သွားနေတဲ့အချိန်မှာကျွန်တော်တို့ဒီ slide rule ကြီးဆွဲနေတာကျွန်တော်တို့ RID မှာအဲ့ကနေမှနောက်ပိုင်းကျမှ calculator လေးပေါ်လာတာအဲ့ဒီအချိန်မှာသူများတွေက AutoCAD တွေပါတွေနဲ့ဒီကွန်ပျူတာကနေပြီးတော့ဆွဲပြီးသင်နေတဲ့အချိန်မှာကျွန်တော်တို့တွေဘွဲရလာတဲ့ခါမှာကျွန်တော်တို့စင်ကူနိုင်ငံကိုသွားပြီးအလုပ်လဲရှာရောကျွန်တော်တို့ဘာမှလုပ်လို့မရဘူးဘယ်သူမှဒီခဲတံနဲ့ပုံဆွဲတာမရှိတော့ဘူးအဲ့တော့ကျွန်တော်တို့တွေကဘာလဲအားဖြည့်ဆိုပြီးတော့အပြင်မှာကျူရှင်နေယူခဲ့ရတယ်အဲ့တော့ဆရာ KMD တို့ဘာလို့ပေါ်လာတာဆရာတွေကအိမ်မှာကျွန်တော်တို့ကိုစင်ကာပူအလုပ်သွားမရှာခင်မှာကျွန်တော်တို့ဒီအပြင်ကွန်ပျူတာဆိုင်တွေမှာသွားပြီးတော့ဒီကွန်ပျူတာနဲ့ drawing ဆွဲတာကိုသင်ခဲ့ရတာပြ
ပြောချင်တာအဲ့ဒါမြန်မာနိုင်ငံရေးပညာရေးညှို့နှဲမှာကိုသင်ပေးရမှာအဲ့လိုလုပ်ပေးရမှန်းလည်းမသိဘူးလုပ်ပေးခြင်းစိတ်လည်းမရှိဘူးအဲ့ဒီခေတ်ကအုပ်ချုပ်ခဲ့တော်သူများအဲ့ဒီခေတ်ကအုပ်ချုပ်ခဲ့တာဘာလို့လဲကျွန်ပိုင်ရှင်ကြီးများစိတ်ကိုဝင်စားတာအဲ့ဒီခေတ်မှာရှိခဲ့တဲ့ဒီအစိမ့်မြပညာဦးစီးဌာနကညွှန်ကြားမှုချုပ်တွေညွှန်ကြားမှုတွေပညာရေးဝန်ကြီးတွေကဗဇက်နဲ့ပဲပြောနေတာသူတို့ဒီကျွန်ပိုင်ရှင်ကြီးများအာဏာအသက်ရှင်ဖို့အတွက်ပဲသူတို့ဒီပူပေါင်းပြီးကြံစီပြီးတော့သူတို့ဒီရာဇဝတ်သားတွေလုပ်ခဲ့ကြတာတကယ်တမ်းကျတော့အဲ့ဒီသူတို့ရဲ့အဓိကတာဝန်ဖြစ်တဲ့ចောင်းသူចောင်းသားများလုပ်ငန်းခွင်ကိုဒါရိုက်သူ့ချလောက်ပေါ်သူရက်တီပြီးဝင်ပြီးကမ္ဘာမားကတ်မှာတကယ်ဖြစ်နေတဲ့အနေအထားများနဲ့ဆက်ပြီးမသိငပေးခဲ့တာအမှန်တရားပဲအဲ့ဒါအမှန်တရားပဲအဲ့ဒီနေရာမှာဒီနေ့လက်တွေ့အပြင်မှာဖြစ်နေတဲ့ case တစ်ခုနဲ့ခဏတော့ကျွန်တော်ပြောတဲ့ competition law ကိုကျွန်တော်ရှင်းပြပါရစေဒါက UK government ရဲ့ website မှာတရားဝင်တင်ထားတာပါဒါစာရွက်စာတမ်းအထောက်အထားအတိအကျပါဒါသတင်းစာကဒီ columnist ပေါ့နော်ဒီသတင်းဆောင်မရှင်တယောက်ရဲ့သုံးသပ်ချက်မဟုတ်ပါဘူး In July 2020 July လ2020ခုနှစ်မှာ Competition and Market Authority CMA လို့ခေါ်ပါတယ်ဒီနိုင်ငံမှာနော်ရှင်ပြိုင်မှုနဲ့ဈေးကွက်ဆိုင်ရာအရာရှိပေါ့ဒီအစိုးရဌာနပေါ့လုပ်ပိုင်ခွင့်ဌာနကနေပြီးတော့ found တွေ့ရှိတယ်Hospital belonging to a large healthcare provider, Spire Healthcare Limited, a member of the Spire Healthcare Group, and 7 private consultant eye specialist. Eye specialist, ba? Myesi tugu niya. Call ophthalmologist had entered into illegal agreement. Manika ဖြစ်တာလားနော်လက်လက်ဆက်ဆက်ကိုဖြစ်တာလားဒီကိုဗစ်ကာလကြီးမှာဖြစ်တာလားဇူလိုင်လ2020ခုနှစ်မှာဒီ CMA ကတွေ့ရှိရတယ်ဆေးရုံဘယ်သူကပိုင်လဲဆိုတော့ဒီနိုင်ငံမှာအကြီးမားဆုံးကျန်းမာရေးစောင့်ရှောက်မှုပုဂ္ဂလိကအဖွဲ့အစည်းဖြစ်တဲ့ Spire Healthcare Limited ကနေပိုင်တယ်ကုမ္ပဏီကနေပိုင်တယ်အဲ့ဒီကနေပြီးတော့အဲ့ဒီသူတို့က Spire Healthcare Group နဲ့ 7 private consultant တခြားပုဂ္ဂလိကမျက်စိအထူးကုဆရာဝန်9ယောက် illegal agreement တရားမဝင်စာချုပ်တစ်ခုကိုချုပ်ဆိုလိုက်တယ် The agreement was to fix the price of initial consultation for private self-pay patient at that hospital အဲ့ဒီဆေးရုံတွေမှာပထမဆုံးဆရာဝန်ပထမဆုံးစံတက်ကကိုဈေးကို fix လုပ်လိုက်ဖို့ကတ်တက်လိုက်ဖို့အတိညီမျှလုပ်လိုက်ဖို့That hospital in started အဲ့ဒီဆေးရုံကတော့2019ခုနှစ်တည်းစတာ continue for at least 2 years until CMA open အဲ့ဒီ2019တဲ့အဲ့ဒီဟာကိုသူတို့လုံထားပြီးပြီဒါပေမဲ့ဒီ authority တွေကသက်ဆိုင်ရာအစိုးရအဖွဲ့အစည်းကဒါကိုစုံစမ်းစစ်ဆေးတွေ့ရှိတဲ့တောင်2နှစ်နီးပါးဒါသူတို့ဒါတွေလုံထားပြီးပြီတဲ့ Privacy agreement can have negative impact on patient အဲ့ဒီပထမဆုံးဆရာဝန်စပြတဲ့ဒီဈေးကိုတတ်မှတ်လိုက်ခြင်းတည်းတဲ့ညီမမျှတတ်မှတ်လိုက်တာနော်မင်းကပေါင်200ငါလည်းပေါင်200ပဲသူအဲ့ဒါနဲ့သွားမှာဟိုတယောက်ကပေါင်150ယူတယ်ဟိုတယောက်180ယူတယ်မလုံးနဲ့အားလုံးပေါင်200ငါတို့ဆေးကမ်းမှာလာပြတဲ့လူအားလုံးပေါင်200လုံးလိုက်ခြင်းတည်းတဲ့လူနာများပေါ်ကို negative impact ပဲပေါ့စန့်ကျင်ဘက်တွေကိုပဲဖြစ်စေတယ်တဲ့တက်ရောက်မှုပဲဖြစ်စေတယ် When the hospital and consultant decided not to compete fairly by not setting on their own price အဲ့မှာဆေးရုံနဲ့ဆရာဝန်များကသူတို့ကိုသူတို့ဆုံးဖြတ်လိုက်ပြီးတော့သူတို့ဒီဘယ်လိုပြောမလဲညီများစွာရှင်ပြိုင်တဲ့ဟာကိုသူတို့ဖျက်ဆီးလိုက်ပြီးတော့အမှန်ကကိုဆရာဝန်ကဆရာဝန် A က100တတ်မှတ်တယ်ဆရာဝန် B က180တတ်မှတ်တယ်နောက်ဆရာဝန် C ကဆရာဝန်ဂန်းငယ်ကပေါ့နော်ဆရာဝန် C က230တတ်မှတ်တယ်အဲ့ချိန်မှာဈေးနှုန်းတွေမတူတဲ့အတွက်လူနာကကျွန်တော်တို့စားသုံးသူကကိုယ့်ကိုရွေးချယ်ပါလေအဲ့တော့ဈေးနှုန်းတွေမတူတဲ့အတွက်လေ तू က220ဖြစ်မယ် तू က200ဖြစ်မယ် तू က180ဖြစ်တဲ့ခါကျရင်သူတို့ရဲ့ဘယ်လိုပြောမလဲပေးတဲ့ healthcare ပေါ့စောင့်ရှောက်မှုတွေသူ့ရဲ့ကျွန်တော်တို့ကိုပေးမဲ့ treatment တွေ service တွေကမတူတော့ဘူးဖြစ်သွားမှာပေါ့အဲ့တော့220ပေးပြီးတော့ကိုယ့်ကိုအော်ဟောက်နေတဲ့ဆရာဝန်နဲ့180ပေးပြီးတော့ကိုယ့်ကိုကောင်းဆက်ဆံတဲ့ဆရာဝန်ကိုဘယ်သူကရွေးမလဲလူတိုင်းက180ကိုတော့ရွေးတော့မှာပေါ့အဓိကစားသုံးသူတွေကို service ဘယ်လိုပေးမလဲအခု fix လုပ်လိုက်ပြီးဆိုရင်သူလည်း200ကိုလည်း200ဆိုအဲ့ဒီစေကန်းကိုသွားရင်
Niale Piaume, Trus, Nesmari or Honey Aleke, say I want to say she was with me about Telule. Pigere Apaga, Jono Misui Diawa, Jono Gulamide, through COVID positive pity. Jono Edalin Capiola. Positive opinion and Rupshet Harabo, Damadu Oxygen Mashua. Alane. Tu ugobe pia udaba biကျွန်တော်တို့ဒီရန်ကုန်မှာဒါနောက်ဆုံးလှိုင်းဖြစ်တဲ့အချိန်မှာဒါပေမဲ့သူဒီညကြအိတ်လို့မရဘူးသူခြေထောက်တွေရောင်းနေတာဖြစ်တယ်ဘာညာဆိုတော့ကျွန်တော်ကလည်းတက်တာတော့အတက်ကြီးတော့မဟုတ်ဆရာလည်းမဟုတ်ပါဘူးကျွန်တော်ကအဲ့ဒါကိုသိတာလင်းလောင်းကိုဗစ်များဖြစ်နေမလားမသိဘူးဆရာဝန်တပြကြည့်ပါလားဒါတော့ပဲကျွန်တော်ပြောလိုက်တာဒါကျွန်တော်အတက်ကြီးလည်းမဟုတ်เนาะကျွန်တော်ပြောပြီးသားကျွန်တော်ဆရာဝန်လည်းမဟုတ်ပါဘူးလောင်းကိုဗစ်များဖြစ်ချင်လားမသိဘူးဒါတော့ပဲကိုလည်းတလားကြားဘူးနားဝါနဲ့ပြောလိုက်တာဆရာဝန်တော့မဟုတ်ဘူးအဲ့ဒါနဲ့အဲ့ဒီမိတ်ဆွေကဆရာဝန်ကြီးစီပြန်သွားတယ်ပါမုခလို့ပြောပါတယ်ကျွန်တော်စေကနာမည်တွေမပြောတော့ပါဘူးနာမည်လည်းမပြောချင်ပါဘူးဆရာရဲ့တူတူဖြစ်နေတယ်ကိုဗစ်လည်းပြင်ဖြစ်တယ်အလောင်းကိုဗစ်များဖြစ်တယ်ခင်ဗျားတို့ကဘယ်လောက်တက်လို့လဲခင်ဗျားတို့ဘယ်သူအိုက်ဒီအောင်လောင်းကိုဗစ်လည်းပြောလဲခင်ဗျားတို့တက်ကြောက်စီပါလားမကူနဲ့ခင်ဗျားဦးထွက်သွားအဲ့လိုပြန်ပြောတာတယ်ဗျာအဲ့ဒီချိန်မှာကျွန်တော်မိတ်ဆွေကမဟုတ်ပါဘူးဆရာဝဲတောင်းပန်ပါတယ်လောက်ချီမဟုတ်ပါဘူးမှားပါတယ်ကျွန်တော်တို့လည်းဖြစ်မလားမသိပါဘူးဘာညာမဟုတ်တယ်လောင်းကိုဗစ်ရတယ်လို့မဟုတ်ကျွန်တော်ပြောချင်တာကကာဆာမာမှာ right ရှိတယ်ကျွန်တော်တို့ကာဆာမာကပြောချင်တာပြောခွင့်ရှိတယ်ကျွန်တော်တို့ပြောချင်တာကို तू နားမလဲဘူးဆိုတော့ तू ရှင်းပြသူ့မှာရှင်းပြရမယ်အခွင့်အရေးရှိတယ်အဲ့ဒါ competition လို့ပဲယနေ့လက်ရှိမှာကိုရန်ကုန်မြို့မှာအဲ့ဒီဆရာဝန်ကြီးများအဲ့ဒီပါမုခတွေကအဲ့ကျွန်တော်ကနပြောတဲ့ဥပမာနဲ့တကယ်ကိုချိုးဖောက်နေတာကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများရဲ့ရပိုင်ခွင့်စားသုံးသူများရပိုင်ခွင့်အခွင့်အရေးကိုအဲ့ဒီကျုံပိုင်ရှင်ကြီးများနဲ့ကျုံပိုင်ရှင်များရဲ့လက်ဝေခံကျုံကြီးကျုံငယ်များအဲ့ဒီဆရာဝန်များအဲ့ဒီကနတော့စားသုံးသူများကနတော့ခရိုနီခိုရိုပြာများအားလုံးဒီပြည်သူများကိုမတရားလုပ်ပြီးတော့ဈေးကွက်ကနေလက်ဝကြီးအုပ်ပြီးတော့ယနေ့အဲ့ဒီဆရာဝန်များကိုယ်တိုင်ချိုးဖောက်နေတာကိုတွေ့ရတယ်ဒါကျွန်တော်စကားမဟုတ်ဘူးဒီမှာကျွန်တော်အသက်သေးအထောက်ထားနေပြောတာအဲ့ဒီမှာwhen the hospital and consultant decided not to compete fairly by not setting their own price နော်သူတို့ကကိုယ့်ရဲ့ဈေးကွက်ရဲ့ကိုယ့်ရဲ့ဒီပြသမဲ့ဈေးကိုကိုယ့်ကိုမတတ်မှတ်ပဲတဲ့ညီမြောက်စွာမရှင်းပြိုင်ခြင်းပဲနဲ့ဈေးတစ်ခုကိုတတ်မှတ်လိုက်ခြင်းဒီအဲ့ဒါမတရားလုပ်တာတဲ့ပြောချင်တာက this deprive patient of the opportunity to shop around အဲ့ဒါကဘာကိုဒီကျွန်တော်တို့စားသုံးသူရဲ့ဘာအခွင့်အရေးကိုဆုံးရှုံးစေလဲဆိုတော့အဲ့ဒီလူနာတွေကလှည့်လည်ပြီးတော့ဟိုကျွန်တော်ကနပြောသလိုဟိုက220ဟိုသွားရွေးမလား180ကိုရွေးမလား200ကိုရွေးမလား190ရွေးမယ်ဆိုလူနာတွေရွေးချယ်ခွင့်ကိုဆုံးရှုံးသွားစေတယ်ပြောချင်တာကဘယ်ဆိုင်ကိုသွားဘယ်ဆရာဝန်ကိုပြကျွန်တော်ဒီဒါဆရာဝန်တွေကိုစော်ကားနေမှုဒါဥပမာအနေနဲ့ပြောပြတာဘာလို့ဆရာဝန်ဆိုတာလဲကျွန်တော်နိုင်ငံမှာတော့ဒါကျေးဇူးရှင်ကျွန်တော်လက်ခံတယ်ဒါပေမဲ့ဈေးကွက်ရသဘောတရားရ market ရ business ရပြောရင်သူဒီကျွန်တော်တို့ကိုဝန်ဆောင်မှုပေးနေတာကျွန်တော်တို့ဒီစားသုံးသူဆရာဝန်တွေရဲ့ဂုဏ်သိက္ခာရကျွန်တော်တို့ကသူတို့ကိုလေးစားတာ respect လုပ်တာတတ်စီးပွားရေးသဘောတရားရဥပဒေသဘောတရားရဒီသူဒီကျွန်တော်တို့ကိုဝန်ဆောင်မှုပေးနေတာသူဒီကျွန်တော်တို့ကိုဝန်ဆောင်မှုပေးနေတာကျွန်တော်တို့ဒီစားသုံးသူဖြစ်တယ်ကျွန်တော်တို့မှာစားသုံးသူအခွင့်အရေးဒီဘက်ကနေသွားနေတာ opportunity to short အဲ့တော့အဲ့ဒီကာဆာမာကစားသုံးသူကလူနာကဒီ market ထဲမှာဒီလမ်းမပေါ်မှာတော့မဟုတ်လဲကိုမျိုးနယ်မှာလှည့်လည်ပြီးတော့ရွေးချယ်ခွင့်အခွင့်အရေးမရတော့ဘူးဘယ်ဆိုင်သွားဈေးတူနေပြီလေ get the best possible price for their consultation ဒါကြောင့်သူတို့ရဲ့ဝန်ဆောင်မှုသူတို့ရဲ့ပြသမှုတွေအကောင်းဆုံးနော်ဖြစ်နိုင်ဆုံးဈေးကိုလည်းမရနိုင်တော့ဘူးတဲ့အဲ့မှာပြောပါပြီဒီကိစ္စဒီကြုံမိုင်ချင်းကြီးများနဲ့လည်းဆိုင်တယ်နော်သူတို့ပိုလီကစေယုံတွေအမြောက်များတနိုင်ငံလုံးမှာဖွင့်နေတာ what Spire and the consultant did အဲ့ဒီကုမ္ပဏီနဲ့အဲ့ဒီမျက်စိအထူးကုဆရာဝန်တွေကဘာလုပ်လိုက်တယ်လဲတဲ့ Spire manager private hospital and clinic all over the UK and provide medical practitioner with access to their hospital facility such as consulting rooms and administrative support to carry out their initial consultationအဲ့ဒီကုမ္ပဏီကတော့ UK တနိုင်ငံလုံးမှာဒီကျန်းမာရေးနဲ့ပတ်သက်ပြီးတော့အခန်းတွေငှားတယ်ဆေးရုံရဲ့ဒီဝန်ဆောင်မှုတွေအားလုံးကိုငှားတယ်ကူညီနေတဲ့ကုမ္ပဏီပါတဲ့ငှားရမ်းနေတဲ့ကုမ္ပဏီပါ in this case consultant were independent and self-employed
ဒီ case မှာကြတော့အဲ့ဒီ consultant တွေကခဏတော့ကျွန်တော်ပြောတဲ့ဆရာဝန်များသည်လွတ်လပ်တဲ့ independent တွေသူတို့ဒီ company ကခန့်လာတာမဟုတ်ဘူးနော်သူတို့ဒီ self employed ကိုသူ့လို့နေတာပြောချင်တာကသူတို့အဲ့ဒီ company ကြီးကသူကစေကန်းနေရငှားလိုက်တာဆရာဝန်တွေကသူ့ဟာသူ company ကခန့်လာတာမဟုတ်သူ့ဟာသူစေကန်းလာထိုင်တာလာထိုင်ပြီးတော့အဲ့ဒီ company နဲ့ဆရာဝန်တွေနဲ့ဒီ price ကို fix လုပ်လိုက်တာဗမာပြည်မှာအေးစေကန်းလို့ပါလို့ ਨੇ အတူတူပါပုဂ္ဂလိကစေကန်းတွေအားလုံးဒီစေကန်းတွေကဆရာဝန်တွေကိုငှားရတာမဟုတ်ပါဘူးစေကန်းတွေကလူနာရှာပြီးတော့စေယုံတွေကလူနာရှာပြီးတော့နော်ဒီတို့ဈေးနှုန်းကိုတတ်မှတ်ပြီးတော့မဆရာမတကာတွေ့9000 1000ယူလိုက်ပြီးတော့တို့ဆရာမကဘယ်လောက်ပေးတို့ကဘယ်လောက်ယူပုံစံနဲ့လောက်တာနဲ့တပုံနဲ့ပဲအဲ့ဒါဒီ competition law ကိုလုံးဝဖောက်ပြပြီးစားတောင်းသူများအခွင့်အရေးအရာကာကွယ်မှုမပေးထားဘဲနဲ့မတရားလုပ်နေတာ set their own price for sub-pay initial consultation at the hospital အဲ့ဒီ case မှာကြတော့အဲ့ဒီဆရာဝန်များဟာကနတော့ကလွတ်လပ်တဲ့လူတွေဖြစ်တယ်သူတို့ဒီဝန်ထမ်းတွေမဟုတ်ဘူးသူတို့ဒီ set employee ကိုအကျိုးစီးပွားကိုရှာစားနေတဲ့လူတွေဖြစ်တယ်ပြီးတော့ set their own price သူတို့အဲ့ဒီဈေးနှုန်းကိုတေချာ fix လုပ်လိုက်ပြီးတော့ sub-pay initial consultation at the hospital ပထမဆုံးဆေးရုံမှာစတာကားကိုသူတို့ fix price လုပ်လိုက်တာတဲ့ The topic of fees for initial consultation were raised as hospital dinner attended to consultant. ဆေးရုံကလုပ်တဲ့ညစာစားပွဲမှာအဲ့ဒီကနတော့ဆရာဝန်တွေပါတဲ့ညစာစားပွဲမှာအဲ့ဒီဈေးနှုန်းကို fix လုပ်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာတဲ့ညစာစားပွဲမှာလုပ်လိုက်တာ meeting မှာမဟုတ်ဘူးနော် After work ပြီးတဲ့အချိန်မှာ Inspire employee at the hospital email all the consultant အဲ့ဒါနဲ့အဲ့ဒီ Spire ဒီဗမာလိုပြောရင်တော့ဗျာဒီဆေးရုံကုမ္ပဏီတစ်ခုပေါ့ Victoria ဆို Victoria ပေါ့ဥပမာပေါ့အဲ့ဒီဆေးရုံကုမ္ပဏီ Spire ကုမ္ပဏီကဝန်ထမ်းတွေကတနိုင်ငံလုံးမှာရှိတဲ့သူ့ရဲ့ကနတော့မျက်စိဆရာဝန်တွေအားလုံးကို email ပို့လိုက်တယ်။ဘာပြောလိုက်လဲဆိုတော့ suggest that the fee for their self-inpatient payment should be fixed at ပေါင်900မင်းတို့ပထမဆုံးစံတက်ခါကိုပေါင်900တတ်မှတ်လိုက်ပြီဆိုပြီးတော့ email တွေပို့လိုက်တယ်တဲ့One reason given was that to simply the price so that it was less confusing for patient ကောင်းလိုက်တဲ့စကားဘာကြောင့်တို့အဲ့လို fix လုပ်လိုက်လဲဆိုတော့တို့ကအကြောင်းပြချက်တစ်ခုပေးလိုက်တယ်လူနာတွေမရှုပ်ထွေးတော့ဘူးလူနာတွေ confusing မဖြစ်အောင်ငါတို့ကလူနာတွေအတွက်ငါတို့ဒီဈေးနှုန်းကိုပုံသေးသတ်မှတ်ပေးလိုက်တာမသိရင်လည်းသူတို့ကပဲကျေးဇူးရှင်ကျွန်တော်တို့လူနာတွေကပဲဟိုမှာ180ဟိုမှာ190ဟိုမှာ200ပေါ့မမလူပြောဟိုမှာ9000ဟိုမှာ4000ဟိုမှာ1000ဟိုကျွန်တော်လူနာတွေကပဲရွေးချယ်ဖို့တဲ့ခေါင်းတွေရှုပ်သွားပြီးတော့ဟာ1000ကတစ်မျိုးလားဘာလို့9000ကဖြစ်တာလဲလူနာတွေစိတ်ရှုပ်မှာဆိုလို့လူနာတွေအတွက်သူတို့ကကျေးဇူးရှင်များအနေနဲ့သူတို့ကပုံမှန်ဈေးသတ်မှတ်ပေးလိုက်တယ်ဆိုပြီးတော့အကြောင်းပြချက်ပေးလိုက်တယ်တဲ့All but two responded in agreement. Aluni ba the bob to the edit. The response included a statement on the pound 200 fine with me, okay with me by Nyabo. Through a champion, through the SMP, through SMP, say I'm only alone a champion like the edit. Their response is patient are led by patient are led by price and low. Price and how many of them select the lower end of the price scaling for their initial consultation. By aligning the price, we ensure that all consultants within the specialty have the same opportunity for new sub-pay patient. After all, Tapiro, Eddie, Communijiga, Esiamone, Imempura, Minosiamone Alo, Aquini, Mimia Yabu, and Aroa Lobi letter. Through Comunia, but Jesus and go up here, Siamonia, through Jesus de Aume. Yodinaga. မလို့ဆရာဝန်တွေကဟိုလူက180ရမယ်ဟိုလူက190မလို့ဒီရတာမညီမမျှဖြစ်တယ်ငါတို့ကမတို့ကိုဆရာဝန်တွေအားလုံးကိုညီမမျှဈေးသတ်မှတ်ပေးလိုက်တယ်မလို့လဲစိတ်ချမ်းသာအောင်ငါတို့ကလုပ်ပေးလိုက်အမှန်ကသူတို့ဒီကျွန်တော်ကနပြောတဲ့ competition law ကိုချိုးဖောက်နေပြီဒါပေမဲ့နားမလဲတဲ့ဆရာဝန်တွေတော်၎င်းနားလဲတဲ့လူတော်၎င်းအဲ့ဒါကိုသူတို့အကြောင်းပြတာကနံပါတ်1ချက်လူနာတွေစိတ်ရှုပ်ထွေးမှာဆိုလို့နံပါတ်2ချက်မင်းတို့ဆရာဝန်တွေအားလုံးညီမျှဈေးရဖို့ငါလုပ်ပေးလိုက်တဲ့အချိန်မှာဆရာဝန်အများစုကသဘောတူတယ်အားလုံးနှိပါသဘောတူတယ်တယောက်ပဲသဘောမတူဘူးတယောက်ကတော့ဗာပြောလဲဆိုတော့
အဲ့ဒီဥစ္စာကို face price ကိုငါတို့အလုပ်လိုက်တယ်ဆိုရင်တော့တဲ့အဲ့ဒါကဒီ competition law ကိုချိုးပေါက်နေတယ်လို့ပုံစံဖြစ်တဲ့အတွက် तू ကတော့သဘောမတူဘူးပြောတယ်နော်အဲ့လောက်ပဲပြောတယ် I don't think it will get more through the doctor overall တဲ့အဲ့ဒါထဲနောက်တစ်ခုက how this broke the law အခုသူတို့ fix လုပ်လိုက်တဲ့ဟာကဥပဒေကိုဘယ်လိုချိုးဖောက်သွားတယ်လဲဆိုတော့ तू ရှင်းပြမယ် competition law exists to ensure business compete fairly and customers are protected from getting ripped off competition law ကဘာကိုကာကွယ်ပေးထားလဲဆိုရင်စီးပွားရေးတွေကညီများစွာရှင်းပြပြီး customer တွေကိုကာကွယ်ပေးထားတယ် price fixing agreement are among the most senior kind of anti-competitive behavior they can cheat customer by forcing a price and keeping them higher than they would otherwise be reducing quality and choice အဲ့တော့ price fixing ဈေးနှုန်းကိုတတ်မှတ်လိုက်ခြင်းဒီပုံမှန်ပုံသေးတတ်မှတ်လိုက်ခြင်းလူတိုင်းကိုညီမျှတတ်မှတ်လိုက်ခြင်း fix လုပ်လိုက်ခြင်းဒီတဲ့အဲ့ဒါက anti ဒီ competitive behavior ရှင်ပြန်ခြင်းနဲ့အလေးအထားကိုစန့်ကျင်တဲ့အမှုအကျင့်တွေပဲတဲ့အဲ့ဒါက very serious guy မဲ့အလွန်သေချာတဲ့အချင်းချင်းရှင်ပြန်ရမယ်ဆိုတဲ့အလေးအထားကိုစန့်ကျင်ခဲ့ကိစ္စပဲတဲ့အဲ့ဒါကဘာကိုဥတည်စေလဲဆိုတော့ they can cheat သူတို့ဒီဘာကိုလိမ်ခြင်းလဲ customer ကိုလိမ်ဖို့ cheating လုပ်ဖို့ customer ကိုလိမ်ဖို့လှည့်ပြားဖို့တဲ့ဘယ်လိုပုံစံနဲ့လှည့်ပြားမလဲ by forcing up price အတင်းကျပ်ဈေးကိုတင်မယ်အခုကသူတို့ကဒီနေ့မှာဆရာဝန်တွေအားလုံး200လောက်လိုက်မယ်မနေ့ဖြစ်မှာ220ဖြစ်လေကျွန်တော်တို့စားသုံးသူကရွေးချယ်စရာမရှိဘူးလေဘယ်ဆရာဝန်တက်ပြ220ဖြစ်ပြီးသူတို့ကြိုက်တယ်လို့ဈေးတင်ကျွန်တော်တို့ကရွေးချယ်စရာမရှိတော့ဘူးဒီဈေးကွက်မှာသူတို့တူးတည်းရှိနေတဲ့အတွက်သူတို့တပြိုင်တည်းဖြစ်တာတဲ့အတွက်ကျွန်တော်တို့ဒီရွေးချယ်စရာမရှိတော့ဘူးအဲ့တော့ဘယ်ဆရာဝန်မြန်မာနိုင်ငံမှာဒီတိုင်းဖြစ်တာကြိုက်တဲ့ဈေးကန်းကိုသွားဒါအေးဈေးကန်းတွေစပေါ်တဲ့ကကျွန်တော်ပြောတာရန်ကုန်မြို့မှာမြန်မာနိုင်ငံပထမဆုံး private ဈေးကန်းဒီအေးဈေးကန်းကစတာအေးဈေးကန်းလို့ဟာမျိုးကစတာအဲ့တော့အဲ့ဒီတဲကသူတို့ဒီအထူးကုဆရာဝန်ရဲ့ဈေးကျွန်တော်တို့ခေတ်ကတော့900စတယ်ရှင်ကျွန်တော်တို့မေ့ကုန်ပြီဒါပေမဲ့ဦးနောက်ဆုံးကတော့ကျွန်တော်သိတာကျွန်တော်မှတ်ပြီးတော့9000အဲ့တော့ဘယ်နေရာမှာတနိုင်ငံလုံးမှာသူတို့အကုန်လုံးဒီ9000တတ်မှတ်လိုက်တဲ့အခါမှာပြည်သူတွေကရွေးချယ်စရာမရှိဘူးအဲ့ဒီကနေပြီးတော့သူတို့ဒီပြည်သူတွေကိုစားသုံးသူတွေကိုလှည့်ပြဖို့ဖြစ်လာမယ်အဲ့ဒီတဲကနေနောက်တစ်ချက်ဒီသူတို့ဈေးတင်မှာသူတို့တင်တပြိုင်တည်းတင်တဲ့အခါလူတွေရွေးချယ်စရာမရှိဘူး and keeping them higher than they would otherwise be ဈေးကိုလည်းပို့ပြီးတော့ပြည့်တင်လာနိုင်တယ် and reducing quality ပြီးတော့ဘာလို့သူတို့က short ချမလဲအရေးအသွေးကိုဝန်ဆောင်မှုတွေကို short ချနိုင်တယ်အဲ့ကနေ choice ရွေးချယ်မှုတွေကို short ချနိုင်တာတဲ့ what action was taken အဲ့ဒါဘလို့အရေးယူလိုက်လေတဲ့ Spire was fined pound 1.2 million for instigating and facilitating the price fixing agreement it is a company ကို1.2 သန်း million နော်1.2 သန်း pound 1.2 သန်းတန်ငွေရိုက်လိုက်တယ် fine ပေးလိုက်ရတယ်ရန်ငွေရိုက်လိုက်တယ်ပြီးတော့ဆရာဝန်တွေခဏတော့မျက်စိအထူးကုဆရာဝန်6ယောက်ကိုကြတော့တစ်ယောက်ကိုပေါင်13000နဲ့190တန်ရိုက်တယ်အဲ့ဒီထဲမှာတော့တစ်ယောက်မတူဘူးတချို့ကတော့ပေါင်642ပေါင်ရိုက်ခံရတယ်တချို့ကကြတော့3850ကိုရိုက်ခံရတယ်ပြီးတော့တချို့တော့ဒီဝန်ထမ်းများနဲ့တချို့တော့ဒီမျက်စိအထူးကုဆရာဝန်6ယောက်ကိုကြတော့ fine ရိုက်တာကို20%ခန့် short ပေးလိုက်တယ်ဘာဖြစ်လို့သူတို့ဒီအစိုးရနဲ့ပူးပေါင်းဆောင်ရွက်မှုလုပ်ပေးတဲ့အတွက် lesson learn ငါတို့ဘာသင်ခန်းစာရလဲတဲ့ဒီထဲကနေ never agree to fix price ဘယ်တော့မှ fix price ကိုသဘောမတူပါနဲ့ share ကိုလည်းသဘောမတူနဲ့ future pricing information အနာဂတ်မှာဒီဈေးနှုန်းသတ်မှတ်တဲ့ပတ်သက်ပြီး with covid data မိမိရဲ့ပြိုင်ဘက်အချင်းချင်းဘယ်တော့မှ fix price မလုပ်ပါနဲ့ပြောချင်တာကဒီမှာရှိတဲ့ဒီကုမ္ပဏီ A ကလည်းငါဒီပစ္စည်းကိုရောင်းမယ်ငါလည်းဗမာငွေ1000နဲ့ရောင်းမယ်ကုမ္ပဏီ B ကလည်းမင်းလည်းသူလည်း1000နဲ့ရောင်းမယ်ကုမ္ပဏီ C ကသူတို့အားလုံးကုမ္ပဏီအားလုံးဒီထုတ်ကုန်တစ်ခုတည်းကိုတနိုင်ငံလုံးအတိုင်းအတာနဲ့ဒီတစ်မျိုးနယ်လုံးအတိုင်းအတာနဲ့ fix price လုပ်လိုက်ပြီးဆိုရင်အဲ့ဒါဒီ competition လို့ရမတရားလုပ်နေပြီပဲ
ပြောချင်တာကသူ့ပစ္စည်းဒီတယောက်တယောက်ထုတ်ကုန်မတူတဲ့အတွက်သူကကိုယ်ရဖြစ်နေတယ်သူကလည်းတော့ကဖြစ်ဒါကြောင့်ဒီနိုင်ငံတွေမှာတရားကြီးကျွန်တော်စီဖြည့်တာတွေစီစည်းပေးတာတွေတဆိုင်နဲ့ဆိုင်မတူတာဒါကြောင့်မတူရတာတူလို့မရဘူးအဲ့ဒါဒီ fixed price ဖြစ်သွားမှာဒါကြောင့်အခုကျွန်တော်တို့ competition law ကိုဒါကြောင့်အခု short ပေးလိုက်ရတာအခုတနိုင်ငံလုံးမှာဒီဈေးကွက်မှာစီပြတ်နေတဲ့အခါမှာခဏတော့သူတို့ဈေးနှုန်းတပတ်တဲ့ရောင်းချင်လဲရောင်းမယ်သူတို့ company အချင်း share လုပ်ပြီးတော့ဒီဘယ်လိုပြောမလဲဈေးကွက်ကိုအခုလိုအပ်နေတဲ့စီတွေကိုပေးခြင်းလဲပေးတော့မှာဒါပေမဲ့ဥပဒေရတာကလုံးလို့မရဘူးဒါပေမဲ့အဲ့ဒီဥပဒေကြီးခံနေတဲ့အတွက်အခုလိုတချို့ shortage ဖြစ်နေတဲ့နေရာဥပမာ A ဆိုတဲ့မြို့မှာ shortage ဖြစ်နေတယ်ဒါပေမဲ့ C ဆိုတဲ့မြို့မှာရှိတဲ့ C ကပူနေဟိုဘက်ပို့လို့မရဘူးခဏတော့ competition law နေရညှိနေတဲ့ပြီးတော့အစိုးရအဲ့ဒါကြောင့် short ပေးရတာအဲ့တော့ never agree to fix price or share future pricing information with competitor မိမိရဲ့ပြိုင်ဘက်များနဲ့အတူဘတော်မှဘာတော့ဆရာဝန်ဆိုတာပြိုင်ဘက်ပဲလေအဲ့ဒါကိုလည်းသဘောပေါက်ဖို့လိုရတယ်မျက်စိကုအထူးဆရာဝန်အချင်းချင်းအထူးကုဆရာဝန်များအချင်းချင်းနားနှချောင်းလေချောင်းအထူးကုများအချင်းချင်းနော်အစာရင်အထူးကုများအချင်းချင်းပြောချင်တာကနော်အုံနောက်အထူးကုများအချင်းချင်းအဲ့ဒီအထူးကုဆရာဝန်အချင်းချင်းကိုပီတာနော်ငါတို့ဒီကျမ်းမာရေးဝန်ထမ်းမဟုတ်ဘူးဥပမာမျက်စိအထူးကုဆရာဝန်တစ်ယောက်တစ်နဲ့မျက်စိအထူးကုဆရာဝန်နှစ်ဒီလေအဲ့ဒါတစ်ယောက်ပြိုင်ဘက်ပဲနော်အုံနောက် specialist တစ်ယောက်နဲ့နောက်အုံနောက် specialist တစ်ယောက်လည်းပြိုင်ဘက်ပဲနားနှာခေါင်းလေချောင်း specialist တစ်ယောက်နဲ့နောက် specialist တစ်ယောက်လည်းပြိုင်ဘက်ပဲအဲ့ဒါဒီ competitor ပဲခေါ်တာဘာလို့သူတို့ဒီထုတ်ကုန်တစ်ခုကိုအတူတူပေးတာဟာလားမျက်စိနားနှာခေါင်းဆရာဝန်ကြီးတစ်ယောက်ကနေနောက်တစ်ယောက်လည်းသူတို့ဒီအတူတူပဲဝန်ဆောင်မှုပေးတာမျက်စိအထူးကုဆရာဝန်ကြီးကလည်းဒီမျက်စိအထူးကုဆရာဝန်ကဟိုဘက်မျက်စိအထူးကုဆရာဝန်ကလည်းဝန်ဆောင်မှုအတူတူပေးတာသူတို့ဒီသူတို့ရဲ့ product လို့ခေါ်တဲ့ servicing ကိုသူတို့မျက်စိကိုသူတို့အတူတူကုသပေးတာဒါဒီကျွန်တော်တို့ဈေးကွက်သဘောတရားနဲ့ပြောတာကျွန်တော်ဆရာဝန်တွေကိုစော်ကားနေခြင်းမဟုတ်ဆရာဝန်တွေရဲ့ဂုဏ်သိက္ခာနဲ့ဟိုစော်ကားနေမဟုတ်ဒါဈေးကွက်သဘောတရားနဲ့ပြောရင်သူတို့ဒီဒါထုတ်ကုန်မယ်သူတို့ရဲ့ service ကိုအဲ့ဒီဆရာဝန်များဆိုတာဈေးကွက်သဘောတရားနဲ့ပြောရင်အထူးကုဆရာဝန်ဆိုတာသူတို့ရဲ့ထုတ်ကုန်ဒီသူတို့ရဲ့ဝန်ဆောင်မှုအဲ့ဒီဝန်ဆောင်မှုမှာမျက်စိအထူးကုတယ်ဆိုတာမျက်စိအထူးကုမှုဝန်ဆောင်မှုကိုလူနာကိုပေးတာဆရာဒေါက်တာဆိုဝေဆိုနေတာအယိုးကျော်အထူးကုသူရဲ့ဝန်ဆောင်မှုဒီလူနာတွေမှာဖြစ်တဲ့အယိုးကျော်နဲ့ပတ်သက်ပြီးသူကကုသပေးတာသူဝန်ဆောင်မှုပေးတာအဲ့လိုပဲဆရာဒေါက်တာဇော်ဝေဆိုလို့တော့တခြားဆရာဝန်လို့ sorry ပါကျွန်တော်နာမည်ကိုပြောလိုက်မိလို့အဲ့လိုဆရာဝန်တွေအားလုံးဒီဝန်ဆောင်မှုတွေအားလုံးဒီအဲ့ဒါပေါ်တက်ပဲအဲ့ဒါကျွန်တော်တို့ကဒီလိုဇီးပွားရေး market မှာဒီဆရာဝန်ကြီးများအခြေဒါဒီကိစ္စဆရာဝန်ကိစ္စပါနောက်တခြားကိစ္စတွေရှိပါသေးတယ်အဲ့တော့ဒီဆရာဝန်များရဲ့ဝန်ဆောင်မှုဒီအားလုံးဒီတယောက်အချင်းချင်းဒီပြိုင်ဘက်တွေဖြစ်တယ်အဲ့တော့ပြိုင်ဘက်တွေဖြစ်တဲ့အဲ့ဒီဆရာဝန်များအချင်းချင်းမှာသူတို့ရဲ့ပထမဆုံးစပြီးလူနာကိုစကြည့်တဲ့စမ်းသပ်ခကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်သိတဲ့လောက်ပေါ့ကျွန်တော်ကြုံခဲ့ဘူးသမျှကျွန်တော်တို့ဆေးကန်းတစ်ခုကိုသွားပြီးဆိုတာနဲ့စာအုပ်တုပ်လုပ်ရတယ်စာအုပ်တုပ်ကိုလည်း900တခါတည်းပေးတယ်အဲ့ဒါလေ competition law ရတာဖောက်ပြနေတာပဲထားပါတော့အဲ့ကနေမှဆရာဝန်ကြီးကိုပြမယ်ဆိုတာနဲ့ပထမဆုံးဆရာဝန်စမ်းသပ်ခဆိုပြီးတော့9000တခါတည်းယူလိုက်တာဆေးကန်းတိုင်းအကုန်တူပဲကြိုက်တဲ့ဆေးကန်းကြိုက်တဲ့ဆေးုံသားပြပြီးမှဆရာဝန်ကြီးကနေပေးလာတဲ့တခြား treatment တွေတခြားဓာတ်မှန်ရိုက်တာတွေသွေးစစ်တာတွေဆေးပိုးတွေကသတ် consultation fee ကိုလောက်ထားတာအဲ့ဒါဒီcompetition law ရကျွန်တော်တို့ကာဆာမာများကိုခဏတော့လုပ်ငန်းရှင်များကမတရားလုပ်ထားခြင်းအဲ့ဒီလုပ်ထားခြင်းဒီဓမ္မတ်တဲ့အချက်ကဘာဖြစ်လဲဒီကျွန်တော်တို့စားသုံးသူများရဲ့ရွေးချယ်မှုကိုဆုံးရှုံးစေတယ်နောက်တော့စားသုံးသူများရဲ့ဒီဈေးကွက်မှာဈေးနှုန်းတက်တာကိုဖြစ်စေတယ်ပြီးတော့ low quality ဝန်ဆောင်မှုလျှော့ပြီးတော့ပေးနိုင်တယ်ဒါကြောင့်လဲကျွန်တော်တို့ဒီမှာပတ်စံလဲပေးရသေးတယ်ဆရာဝန်တွေကအော်ဟောက်ခြင်းသူနာပြုဆရာများရဲ့အော်ဟောက်ခြင်းများကိုခံနေရတာပြောချင်တာကနိုင်ငံတော်အဆင့်ကနေပြီးတော့အဲ့ဒီမတရားလုပ်လာတဲ့ကျွန်ပိုင်ရှင်ကြီးများနဲ့စီးပွားရေးသမားများရဲ့မတရားဂုဏ်သွေးဆိုကျွန်ကြီးကျွန်ငယ်များကြောင့်ပြည်သူတွေယနေ့ထိမိမိအခွင့်အရေးတွေဆုံးရှုံးနေတာကိုဒီ competition law နဲ့ကျွန်တော်ကနှိုင်းယှဉ်ပြီးတော့ဖော်ပြပေးလိုက်တာIt can be illegal to agree on pricing even if you don't have to change your price as a consequence. ကိုယ့်ရဲ့ဈေးနှုန်းမပြောင်းဘူးဆိုတာလေအဲ့ဒါကလေကတော့ illegal to agree တဲ့ on pricing နော်ဒီဈေးနှုန်းနဲ့ပတ်သက်ပြီးညှိတာလေဒါတရားမဝင်ဘူးတဲ့ Never suggest to or try to facilitate and arrange where competitor fix or coordinate price or share future pricing information. ဘယ်တော့မှကိုအချင်းချင်းကိုကတော့ပြိုင်ဆိုင်မှုဆရာဝန်များချင်းချင်းပေါ့ဒါကနားလည်အောင်ဒါအလွယ်ပြောပြနေတာဒီ case ကဒါဥပမာ case တခုပေါ့အဲ့တော့ကိုရဲ့ရှင်ပြိုင်ဘက်များချင်းချင်းဘယ်တော့မှအကြံဉာဏ်တော့မပေးမိစေနဲ့တဲ့ price ကို fix လုပ်ဖို့အဲ့ဒါဒီတရားမဝင်ဘူးတဲ့
You can find out what price are charged to by your computer where this information is available, but you may not discover where rival their future price or price information. ကိုယ့်ရဲ့ပြိုင်ဘက်ဥမာကိုယ့်ရဲ့ပြိုင်ဘက်ဆရာမကိုကမျက်စိအထူးကူးဆိုရင်တခြားမျက်စိအထူးကူးဆရာမဘယ်လောက်ယူနေလဲဆိုတာကိုကအဲ့ဒါအချက်လက်ကိုယူလို့ရတယ်ဒါပေမဲ့အဲ့ဒီအချက်လက်ကိုယူပြီးတော့ကိုယ့်ရဲ့ reference အနေနဲ့ပဲကိုကားဘူးအနေနဲ့ပဲသုံးလို့ရတယ်ဒါပေမဲ့အဲ့ဒီပြိုင်ဘက်နဲ့တော့တွားပြီးတော့ဒီဈေးနှုန်းကိုညှိဖို့တော့ဒါဆွေးနွေးမှုမကြိုးစားနဲ့အဲ့ဒါဒီတရားမဝင်ဘူးအဲ့ဒါဒီရာဇဝမှုပဲ If two or more competitors participation in anti-competitive arrangement, whether written or verbal, it is illegal. နှစ်ယောက်နဲ့ပို့တယ်နှစ်ယောက်နဲ့အထက်ပေါ့နှစ်ယောက်နဲ့ပို့တော့အဲ့ဒီပြိုင်ဘက်အချင်းချင်းဈေးနှုန်းနဲ့ပတ်သက်ပြီးပြောဆိုတာညှိနှိုင်းတာအဲ့ဒါကိုဗဇက်နဲ့ပဲပြောစာရွက်နဲ့ပဲရေးဗဇက်နဲ့နှုတ် agreement ပေါ့နှုတ်နဲ့ပြောချင်းနဲ့အားလုံးလဲအဲ့ဒါတရားမဝင်ဘူးတဲ့တကယ်လို့မင်းကအဲ့လို illegal pricing agreement မှာအဲ့တရားမဝင်ဈေးနှုန်းသဘောတူညီမှုကိစ္စကိုမင်းကလည်းပါဝင်သွားမိပြီအဲ့ဒီဆွေးနွေးပွဲကိုမင်းရောက်နေပြီဆိုရင်နဲ့ reject the approach immediately အဲ့ဒီမင်းရောက်နေတဲ့နေရာနဲ့ချက်ချင်းအဲ့ဒါကိုဆန့်ကျင်ပါ reject ချက်ချင်းငင်းဆန်ပါတဲ့အဲ့ဒါကိုချက်ချင်း report incident အခုဖြစ်တဲ့မိမိကိစ္စကိုချက်ချင်းသက်ဆိုင်ရာ authority CMA ကို report လုပ်ပါဒါကြောင့်ဒါ competition law ရဲ့ပထမပိုင်းအနေနဲ့ဒီဈေးကွက်မှာ share လုပ်လို့မရဘူးဈေးကွက်ကိုခွဲဝေပြီးယူလို့မရဘူးပြီးတော့အဓိကမှာတော့ price ပေါ့နော်ဈေးနှုန်းကို fix price လုပ်လို့မရဘူးတဲ့အဲ့ဒါ fix price လုပ်ချင်းဒီခဏတော့ဈေးကွက်မှာရှင်ပြိုင်တဲ့ဥပဒေကိုချိုးဖောက်ခြင်းဖြစ်နေတယ်အဲ့ဒါမျိုးချိုးဖောက်ခြင်းဖြစ်လာပြီဆိုရင်စားသုံးသူတွေကို low quality အရေးသွေးနေမယ်ပြီးတော့ high price ဈေးပိုပြီးပေးဆောင်ရမယ်ကိုပေးတဲ့ပေးထိုင်တဲ့ပိုပေးရမယ်ပြီးတော့ low choice စားသုံးသူတွေရွေးချယ်ခွင့်မရှိတဲ့ဆုံးရှုံးမှုတွေကိုဖြစ်တဲ့အတွက်စားသုံးသူတွေကိုကာကွယ်ဖို့အတွက် competition law ကိုထုတ်ထားတာအဲ့ကနေပြီးတော့ဒီစီးပွားရေးသမားများဆရာဝန်များအကုန်ပေါ့နော်ဒါစီးပွားရေးသမားကျွန်တော်ပြောချင်တာ business ပေါ့ business competitor များပိုင်ဘက်မှာအချင်းချင်းတယောက်ရဲ့ဈေးနှုန်းကိုတယောက်စုံစမ်းလို့ရတယ်ဒါပေမဲ့အဲ့ဒီလူများနဲ့တော့အထူးတူ2ယောက်ထက်တော်၎င်း3ယောက်တော်၎င်းနှုတ်အားဖြစ်တော်၎င်းစာရွက်စာတမ်းအားဖြစ်တော်၎င်းဈေးနှုန်းကိုအထူးတကွဈေးညှိမဲ့ကိစ္စမျိုးကိုလှုပ်ချင်းအားလုံးဒီတရားမဝင် illegal ဖြစ်တယ်အဲ့ဒါလှုပ်ချင်းအားလုံးဒီတဲ့ကျွန်တော်တို့စားသုံးသူများရဲ့အခွင့်အရေးများကိုချိုးဖောက်နေပြီးမတရားလုပ်နေတယ်ဆိုတာကိုမိမောင်းထိုးပြလိုက်တာပြောချင်တာကအာဏာရှင်များလက်ထက်မှာအာဏာရှင်များသည်၎င်းဥပဒေများကိုဘယ်တော့အခါမှပြဋ္ဌာန်းဖို့မစင်စားပါဘူးဘာဖြစ်လို့လဲဆိုအဲ့ဒီအာဏာရှင်များကိုယ်တိုင်ယနေ့မြန်မာနိုင်ငံမှာကြုံတွေ့နေရတဲ့အနေအထားများအရအဲ့ဒီမျိုးအခွင့်အရေးများကနေ privacy ုံတွေတိစောက်ခြင်းအခုဆိုရင်ပဲကြည်လေကာကွယ်ဆေးကိုသူတို့ကိုယ်တိုင်တရုတ်နိုင်ငံကတော့၎င်း government အနေနဲ့ရရှိခဲ့မယ်အကူအညီရခဲ့မှာကိုပုဂ္ဂလိကဆေးရုံများကိုခိုးဝေပေးခြင်းဧရိယာမှာသူတို့ရဲ့စီးပွားရေးများခွဲဝေပြီးလူတစ်ယောက်ကို9000 6000 9000နဲ့သူတို့ဈေးတွေသတ်မှတ်ပြီးထိုးခိုင်းနေခြင်းပြည်သူများကရွေးချယ်စရာမရှိဘူးအသက်နဲ့ရွေးချယ်စရာမရှိတဲ့အခါမှာပြည်သူတွေက force to ရွေးချယ်လိုက်ရတယ်အတင်းကျပ်ရွေးချယ်ခံလိုက်ရပြီးဒီကာကွယ်ဆေးမထိုးတော့ရင်လေသူတို့မှာအသက်အန္တရာယ်ရှိတဲ့အတွက်9000ပေးထိုးနေရခြင်းအဲ့ဒီထဲမှာမှတရုတ်ဘုံကျောင်းတို့အဖွဲ့အစည်းကဘာသာရေးဆိုင်ရာအဖွဲ့အစည်းတစ်ခုကဈေးကွက်ကိုမတရားလူယူပြီးတော့ပြည်သူများကိုအလကားထိုးပေးရမယ့်ကိစ္စပေါ်ပတ်စံယူပြီးထိုးပေးနေခြင်းဒါမျိုးကိစ္စများသည် competition law အရာနိုင်ငံတကာမှာရှိတဲ့စားသုံးသူများကာကွယ်ခြင်းအရာတော်၎င်းပြည်သူများကိုတစ်ဖက်တစ်လမ်းနဲ့ကနေပြီးတော့မတရားလုပ်နေတာဆိုတာကိုမိမောင်းထိုးပြလိုက်ရရင်ရေးတော်ပုံနိုင်ရမည်အားလုံးမင်္ဂလာပါနေ့လည်ကြရင်ကျွန်တော် competition law ဒုတိယပိုင်းတတိယပိုင်းတွေကျွန်တော်ဒီ case study များနဲ့ကျွန်တော်မျှဝေပေးပါမယ်ကျွန်တော်ကိုယ်တိုင်လည်းအခုမှသိတာပါဒါကျွန်တော်ယူသားသားပဲပြောပါတယ်ကျွန်တော်ကိုယ်တိုင်လည်းအရာရာကိုမသိနိုင်ပါဘူးအဲကြောင့်ယနေ့ဖြစ်ပျက်နေတဲ့အနေအထားများကနေဒါကျွန်တော်တို့ ਨੇ အကောင်းဆုံးတိုက်ဆိုင်မဲ့ကိစ္စများကိုရွေးချယ်ပြီးသူတို့စာရေးစာတမ်းများကိုဖတ်ပြီးဒါကျွန်တော်လည်းတင်ပြပေးလိုက်ရတာပြောချင်တာကကျွန်တော်တို့တာယာသောလူပေါင်းတွေကျွန်တော်တို့သွားကျင်တဲ့ပြည်သူ့အုပ်ချုပ်ရေးစနစ်မှာမိမိနိုင်ငံသူနိုင်ငံသားများအများစုကိုမတရားလုပ်ခံနေရတဲ့ကိစ္စရဲ့များသည်ကျွန်တော်တို့သွားကျင်တဲ့ဒီမိုဒီစနစ်မှာမရပါဘူးယခုလိုမတရားလုပ်နေတဲ့ပတ်စံချမ်းသာတဲ့လူတွေစီးပွားရေးသမားတွေနော်အဲ့ဒီလူတွေရတယ်အဲ့ဒီစီးပွားရေးသမားတွေကမှတိုင်းပြည်ကို
တိုင်းပြည်ကိုအုပ်ချုပ်နေတယ်လို့ပြောနေကြတော့ဂျွန်ပိုင်ရှင်ကြီးများဂျွန်ကြီးဂျွန်ငယ်များခရိုနီခရိုပြားများမှာမြန်မာနိုင်ငံမှာရှိတဲ့ဒီဈေးကွက်ကိုမတရားလူယူထားခြင်းရှင်ပြိုင်မှုမရှိအောင်ပေးထားခြင်းအခုလို low quality တရုတ်ပစ္စည်းများကိုပဲဈေးကွက်မှာအသုံးချဖို့အတွက်ဖန်တီးပေးထားခြင်းပြည်သူများမှာရွေးချယ်စရာမရှိတဲ့တရုတ်ဖုန်းတွေပဲဝယ်ယူနေရခြင်းရှင်ပြိုင်ခွင့်မပေးထားခြင်း market ကိုပိတ်ဆို့ထားခြင်းပြီးတော့ဈေးကွက်တွေမတရားတင်နေခြင်းဝန်ဆောင်မှုတွေပေးနေခြင်းကနေပြီးတော့ကျွန်တော်တို့တွေဒီမိမိအခွင့်အရေးတွေဆုံးရှုံးနေတာတွေကိုမိမောထုတ်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါ